开始的表，开始的表有邮票还是现金 ？You are all 邮票奶奶都收下了，还有不收来了这些？你还过夜找我奶爷爷来？啊，是你呀没？哎，他们没来外头看嘞，昨天来是你呀没？不然，除了地干嘛的过，送了他嘞？ปรมาจารย์ได้ชื่อเนี่ยมั้ยอะคือไอ้เนี่ยนักคุลงไม่ชื่อเพราะฉะนั้นตัวยุบผ่องออกขึ้นมาอยู่บ่าฤอายุบ่าฤก็เล่านี่ปรมาจารย์ขึ้นมาเล่านี่ขึ้นแล้วเว้ยยาลูยาลูนี่เนี่ยหาตัวขึ้นมาบ่ล่ะเตียยาลูนี่อะเตียเป็นเนี่ยที่ยောက်นี่วีเนี่ยตัวขึ้นมาบ่เนาะอ๋อพี่อะคือพระยะลองเนี่ยมาชื่อเอ้ไม่ชื่อหรอအဲ့ဒုအဲ့ဒါလည်းမရှိတော့သူမအားမရှိဘူးကွာ။အဲ့ဒါခါစီးပွားတို့ကြီးပွားတို့အာသာတို့ဂုံတိန်တို့တို့ဆိုလည်းပဲသူအဲ့ဒါလည်းပဲသူ့ရဲ့စွဲယူထားတဲ့ဟာတွေကိုလိုဖြုတ်ထားကြတော့မရှိဘူးလေ။မရှိတော့ဟာငါလည်းဘာနဲ့စားပါတော့ဘယ်လိုစားပါတော့ဘာနဲ့ဝတ်ပါတော့ဘယ်လိုဝတ်ပါတော့ဆိုတဲ့ဟာမျိုးလို့လို့သူအဲ့ဒါလည်းအားငယ်ရမှာပဲဟုတ်လား။အဲ့အဲ့လိုအားငယ်တဲ့ခါကျတော့ကိုဘာမှမရှိလို့အားငယ်တာဟုတ်တော့ခုနတရားလည်းမရှိလို့အားငယ်တာအဲ့လိုအားငယ်တာကိုသူကနေပြီးတော့ဟာဒီလိုမျိုးကြီးလုပ်တဲ့ဟာလဲသူအဲတကယ်တော့ကြောက်စရာကြီးဖြစ်ပါလို့လဲဟာငါကြောက်ပါလားဟာအဲ့လိုကြီးတော့လာနေပြီပေါ့အဲစိတ်ကြီးတိုက်နေပြီပေါ့ငါကြီးတော့ဟာငါဘာမှမရှိတာမဟုတ်ပါဘူးပေါ့သူ့ရဲ့စိတ်အားငယ်တာဟာသူပြန်မြင်တာနော်အဘောမရှိတာမဟုတ်ပါဘူးတဲ့သူ့ကိုသူပြန်ဖြေတယ်။ဘောမရှိဘူးမင်းကပါရှိတယ်။တခါကိုယ့်ကိုပြန်မေးတာပေါ့နော်။ဒါယုံကြည်ချက်ရှိပါတယ်။ဘယ်ပါယုံကြည်ချက်လဲလို့ဆိုချင်တော့ဒါလူတွေအလုံးကိုအပန်ကန်အတိုင်းပြီးဖို့ဒါလုပ်နေတယ်ယုံကြည်လုပ်မယ်ဆိုတဲ့ယုံကြည်ချက်ပဲ။လူတွေအလုံးကိုအပန်ကန်အတိုင်းကိုတည်ကြဖို့ရတဲ့ဒါလူတာပဲပေါ့နော်။အဲလူတွေအလုံးအမှန်ကတိုင်းပြီးဖို့ရဆိုတော့ဒါဒီလောကလုံးကြီးဆိုတဲ့ခါကျလူကလည်းများပါပြီတဲ့လို့ဆိုတော့ဒါကြီးကတကယ်ကိုအဲ့ဒီယုံကြည်ချက်ကနေငါရွေ့ကုန်ရွေ့ဘလောက်မရွေ့တယ်လဲဆိုတော့ဟောဒီမြေကြီးလောက်ကိုမရွေ့ဘူးဒီမြေကြီးကဘယ်မှမရွေ့တယ်လို့ဟုတ်နော်သူ့ဘောမှာတခါတည်းစားစရာတွေတုံပြစ်လဲရင်မကြည့်ဘူးကျင်ကြီးကျင်ငယ်တွေတုံပြစ်လဲရင်မကြည့်ဘူးကြရတဲ့ခါလေအကုန်လုံးမျိုးစုံခံနေတယ်။ဒါတွေကလာတိုက်တိုက်ပေါ့နော်။ဒီကြီးကတော့ဒီကြီးပဲ။အဲ့ဒီမြေကြီးတည်နေသလိုမျိုးကိုအဖြစ်အဲ့ဒီလူတွေအတွက်ဒီအမှန်တရားကိုရှာတာအဖြစ်ယုံကြည်တယ်လို့ဟော။ဒါတော့အဲ့ဆိုတော့ခုနကကြောက်ရှာတယ်ကပျောက်သွားသူ့သူ့ကိုယကြီးတာလေဒါတင်လား။အဲ့ယုံကြည်ချက်ပြကြီးဖြစ်တာဆိုတဲ့ခါကျ။သူ့မှာအဲ့ဒီယုံကြည်ချက်ကြီးကိုမိပြီးကလားဘယ်လုံးနေအဲ့ဒါပျောက်သွားပျောက်သွားတဲ့ခါကျတော့ဒါသူ့ဘာပေါ်လာလို့ဆိုတော့သူ့ငငယ်တော့သူ့ရဲ့ဒီအထိန်သမားတွေကချော့ခဲ့တဲ့ဒီအချော့တရားလေးကိုသူပြန်သတိရတာပေါ့သူကနေပြီးတော့ပူစားတယ်တို့လိုလားလို့လို့အဲတခါလဲညှဉ်းဆာနေတို့လိုလားလို့လို့တောက်ဆူတယ်တို့စားတယ်လှုပ်လဲအတားခါတို့ရနေပြီးတော့မပေးနိုင်တဲ့ဟာဆိုလို့ရှိရင်သူ့ပေးရမယ့်ဟာမဟုတ်ဘူးလို့ဆိုလို့ရှိရင်လည်းပဲချော့ကြရတာပေါ့ဗျာချော့တယ်ဆိုတာကလေးကိုစိတ်လွဲသွားတာချော့ပြန်သူ့တွေးလွဲသွားသူ့လိုချင်တဲ့ဟာတောင်းဆိုချက်ကြီးကိုပြီးတဲ့ကြီးတဲ့ဟာတစ်ခုနဲ့လွှဲပေးတာပေါ့ဘယ်လိုလွှဲပေးလိုက်သလဲလို့ဆိုတဲ့အကြအလေးပါလီယာပေါ့စိတ်ပုံကြီးတဲ့သူလေးပေါ့အဲ့တော့သူပါကင်ကြီးအဲ့လိုတည်းလက်ထော်သွားတဲ့လက်ထော်မင်္ဂလာပွဲသွားတဲ့ခါမှာမင်းကိုလည်းဝတို့ကနေထိတ်သွားတာကိုယ်ကနေပြီးတော့သစ်ပင်ရိပ်ပါတိတ်ပြီးသူလက်ထော်တာတော့သူသွားပြည့်ကြည့်အောင်ပါပဲလို့ဆိုတော့အဲ့မှာတော့တိတ်စီယူဝေးနေတာဆိုတော့အဲ့တော့မင်းကိုမေ့သွားတာအဲ့မေ့သွားပြီးတဲ့နောက်ပိုင်းကျတဲ့ခါကျတော့ဟောနေရနေအောင်ရတဲ့ခါတဲ့မင်းပေါ်မှာရှိတော့အဲ့လိုလေထတာပြီးသွားလို့ဖခင်ကြီးနဲ့အတူလည်းပဲခုမှမရတဲ့ဆိုပြန်တဲ့ခါကျတော့
နေဘူးထဲမှာပက်လက်ပဲအိတ်နေတာဖြစ်သွားပြီအဲ့ဒီမငိုရာတော့မှရှင်မင်းကြီးဖြစ်တဲ့မင်းဖခင်ဟာဘာမှမဟုတ်သေးတဲ့ကလေးလေးဖြစ်တဲ့မင်းကိုခါတယ်ဥတိုက်ရှိခိုးတာအမင်းသိပ်ပုံကြီးတဲ့ကလေးလေးပေါ့လားအဲ့အဲ့လိုမျိုးလို့ချော့တဲ့ခါကျတော့အဲ့တော့ကကလေးစိတ်ကပါသွားပြီလို့ဆိုတဲ့ခါကျတော့ကလေးဘာမှပူတာမလုပ်တော့ဘောတော့အဲအဲ့ဒါကိုသူပြန်အမှတ်ရတယ်ခုနဒီစီကြီးလာတိုက်တယ်ဆိုတာပျောက်သွားပြီနော်နော်ဒီမှာတူဟောတာအမှန်တော့ဒီလိုပဲစိတ်ထဲမှာခံစားချက်အကြီးပေါ်ပြီနော်စိတ်ကြီးပြီစိတ်တင်လေးပြန်ပြီးတော့ပေါ်ထပ်ပါတယ်နော်ဒီလိုလဲအဲ့လိုကကြောက်စရာကြီးတစ်ခုပဲလောပြီနော်အဲ့ကြောက်စရာကိုမတွေ့တော့ဘူးရှာကြည့်လို့မရှိတော့ဘူးခဲ့ကြတယ်ပြန်ပြီးတော့ကြည်လင်တာပဲဗျာနော်အဲ့လိုဆိုတော့သူတခါတည်းအဲ့လိုစိတ်ကူးလေးပေါ်လာတယ်ဘာပေါ်လို့ဆိုတော့ဗျာဒီတော့အဲ့ဒါကိုသူတို့ကချော့တဲ့လူတွေကစိတ်ပုံကြည့်တာမင်းအဲ့ကြောင့်လို့ဘာမှမဟုတ်သေးတဲ့ကလေးလေးကိုဖြစ်တဲ့သူတို့တော့ပါဒီဘီရင်ကြီးဖြစ်တဲ့မင်းဖေကနေပြီးတော့ဥထိတ်ထားပြီးတော့ရှ िख ိုးတယ်အဲ့တော့သူအဲ့ဒါလေးနဲ့ပဲပျော်ပြီးတော့ပေါ့နော်အာငါသိပုံကြည့်တဲ့သူပဲဆောင်မျိုးလေးနဲ့ပျော်ပြီးတော့ခုနတောင်းဆိုရတယ်ဗါလေမေ့တော့ပါမေ့တော့ကသူဖြောက်တာပေါ့နော်အဲ့ဒါလိုဖြောက်ခါတာဟိုအဲ့ဒီတော့သူလဲตายာသွားပြီးပျောက်သွားတာဖြစ်ပါမယ်ခုပြန်စဉ်းစားကြည့်ဟဲ့ငါဘာဖြစ်လို့ပြန်အဲ့လိုမျိုးလို့ငါဖျက်နေပြီတော့အဲ့ရှိခိုးတာဟိုဒါရဲ့နောက်ဘဝကလို့ဒီလိုပြောရတဲ့တော့เนาะအဲနောက်ဘဝကကောင်းမှုတွေကသိက္ခာကြီးလွန်းလို့ဘုံကြီးလွန်းလို့အဲလိုရှိခွာလဲခင်ဗျာအခုသူ့ဒီမှာနောက်ဘဝอยู่ဆာရှိတော့ဦးလေဘာလို့ဆိုတော့ဟိုတာပန်ဒီကာမနဲ့နေတော့တော့နောက်ဘဝရှိတာဟုတ်အခုတော့နောက်ဘဝမရှိတော့ဘူးဒါပြင်လည်းပဲဘာရှိသတုံးလို့ဆိုလို့ရှိရင်ရုပ်တန်နေတက်တက်လည်းသူမရှိတော့ဘူးအဲ့လိုမရှိတဲ့ခါကျတော့ဘာတပါပြုလေဒါသူမေးပြီပေါ့နော်ဘာဖြစ်လို့ငါဖေကငါရှိခိုးတာလဲ။အော်ငါနေဘူးရဲ့မှာပက်လက်ပဲအိနေတာလေးကမငုံမယုံနဲ့နေလို့ရှိခိုးတာပေါ့။အော်ငါတပည့်ဘာဖြစ်လို့မငုံမယုံတာတော့ဟုတ်တော့လားနော်။အော်မငုံမယုံတာတော့သူ့အနေနဲ့ဒေါသတွေပါပြီးမထွက်လို့ပေါ့နော်။အတူတူငါဘောက်လို့တော့မထွက်တာတော့ဘာလို့သူကအဖြေတစ်ခုထုတ်လိုက်တယ်ထုတ်လိုက်တယ်အမေကြီးကထပ်ထပ်ပြီးတော့မေးတာပေါ့နော်အဲ့လိုဆိုတော့အခုတွေးနေရတဲ့ဟာနေပြီးနောက်ပြန်သွားနေတာလို့ပြောကြတယ်တော့အဲ့လိုမျိုးလို့နောက်ပြန်သွားနေတဲ့ခါကျတော့အာလို့ဒီဒီလိုမျိုးလို့ဆိုတဲ့ခါကျတော့သူဟာအကြောင်းနေတယ်ပဲပေါ့တော့ရှိခိုးတာခါရဲ့ဘာကြောင့်ရှိခိုးခါရဲ့ဟုတ်တယ်လားနော်အေးအေးဘာကြောင့်ဆိုအဲ့ဒီအကြောင်းကရောဘာကြောင့်ဖြစ်တာတုံးဟုတ်တယ်လားနော်အေးအဲ့ဒီဖြစ်တယ်ဆိုတဲ့ဟာလေဘာကြောင့်ဖြစ်တာတုံးနဲ့အဲ့ဒီလိုက်ရင်လိုက်ရင်နဲ့အခုကသူကဘာမှမသိသေးတဲ့သူတယောက်ဖြစ်လို့ကသူပေါ်သွားရောဗျာအော်တကယ်ဆိုတော့ဘုရားတွေလူသူတွေကိုတရားရည်နဲ့ဆုံးဖြတ်ရတယ်သူစားဒီပါလေးလှုပ်ပြီးလှုပ်လို့လဲသူကဖြစ်ဘာမှဟောလဲမဖြစ်ဘူးတွန်းတော့လို့မလိုက်ဘူးသာအဲ့ဒါတွေကိုသူရှားကြည့်ကိုကောင်းတယ်ပေါ့ဒါသူ့စိတ်ထဲမှာဖြစ်တာနော်ပြမပါဘူးရှားကြည့်ကိုကောင်းတယ်ဆိုရှားကြည့်တဲ့အခါကျတော့ကဲဒီလူခိုးတယ်ဘာလို့ခိုးတာတော့ဒီလူကလိန်တယ်လိန်လိန်တာပဲသိတာဟုတ်နော်ဘာကြောင့်လိန်တာလဲအဒီလူကချစ်တယ်ဘာကြောင့်ဖြစ်တာလဲဆက်ရှိရဲ့သူ့ရဲ့ဖြစ်သည်များဖြစ်ရတည်းရဲ့အကြောင်းတွေကိုရှာတာပေါ့နော်ရှာတဲ့အခါကျအေးဩသူ့ရဲ့စိတ်ကထလို့ဘောပေါ့နော်စိတ်ထလို့ခိုးတာဘောပေါ့ဟာစိတ်ကဘာလို့လှထတာဩဒါရဲလားဗျာနော်စိတ်ကဘာလို့လှထတာဆိုရင်တော့အဲ့မှာအခက်ကတွေ့တာတော့ဩငါအရင်တော့ဒါမျိုးလုပ်ခဲ့ဘူးလို့ဟုတ်တကယ်လို့ပါအသားရင်တစ်ခုကိုကိုယ်နဲ့ချက်ထားတာတွေ့ရဲ့ကောင်းမွန်လေးမွေးကြိုင်နေအောင်ကိုကောင်းတာလေးပဲဒါတွေ့တော့စားကျင်တယ်ဆိုရယ်ဘာလို့စားကျင်တာလဲ
ကိုတွေ့လို့ပေါ့နော်အဲမွေးကြိုင်နေရဟင်းကွက်ကိုတွေ့လည်းပဲဘာလို့လို့စားချင်ရတာပေါ့အရင်တော့ဒီအားနဲ့အတော်ကောင်းဘူးတာပေါ့ခါလီစားလေးရလို့ရှိရင်ကျွန်တော်ကိုရတာရှိရတယ်ကြာဟောတချို့မလို့အရင်တော့စားဘူးလို့စားလို့အဲတွေ့လိုက်တဲ့အခါကျတော့ဩကိုယ်စီမှာအရင်တော့စားဘူးတယ်ဆိုရဲ့အဖြစ်ရှိမှာရှိမှာအဲ့ဒါဝိဘက်ပဲပေါ့နော်ဩအဲ့ဒီဝိဘက်စိတ်တဲ့ ဒီအာယုံကိုကြည့်လိုက်တာဟုတ်ပါတော့ဟိုဘယ်လိုဝတ်သားရင်ဆိုရင်လည်းပဲအဲဝိဘက်စိတ်ကနေတော့ဝတ်သားရင်လို့ပြီးတာကြက်သားရင်ဆိုလဲတကယ်တော့တစ်ချိန်မှကြက်သားရင်လည်းမတွေ့ဘူးသားလည်းမစားဘူးဆိုရင်ဘာရင်မှလိမ့်မယ်လို့ပြောရမှာပေါ့နော်အဲကိုကသိတယ်ဆိုတဲ့အရာတွေကအဲ့လိုဝိဘက်နဲ့ပြီးတာပန်းလေးပွဲနေတာဒီပန်းလေးလည်းလှတယ်ဆို အဲသူ့ဘာသူသိရမှာဘူးငါကလှတဲ့ပါမယ့်ပွဲနေထားလေးသိတယ်ဒါတော့အဲအဲ့ဒါဘာတည်းသိရအောင်အဲ့သိတဲ့စိတ်ကဝိဝေစိတ်ပေါ့နော်။ဩသူ့ဘာစိတ်ရှိနေတယ်လို့ဆိုတာအဲ့ဒီဝိဝေစိတ်ကရှိနေတာပေါ့နော်။ဩဝိဝေစိတ်နဲ့သိရ။အဲ့ဒီစိတ်ကဘယ်ကနေဖြစ်တာလို့ဆိုတဲ့အခါကျတော့ဩဒီစိတ်ကကံလုံတော့ကနေပြီးတော့ဖြစ်ခဲ့တာ။ကံလုံတော့ဖြစ်ခဲ့တာဆိုတော့သူ့ဖြစ်နေတာကြီးက
ဆိုတော့အဲ့ဒီဝိပဿနာကိုအကြောင်းရှာတဲ့ခါကျဒါကံပဲဟာလို့ဆိုကြတယ်။ဩဒီကံကလည်းကိလေသာကြောင့်ဖြစ်တာ။အဲဒီဝိပဿနာလည်းကံကြောင့်ဖြစ်တာ။ဟုတ်တယ်လားနော်။အဲဒီသိကြတဲ့ခါကျတော့လေအဲ့ဒီအာယုန်နဲ့အဲ့ဒီဝိပဿနာနဲ့ပေါင်းလိုက်လို့ဖြစ်လာတဲ့သိကဒါမကောင်းတာဆိုရင်ထတော့တာပဲပေါ့။ကောင်းတာဆိုရင်တော့ညိန်တော့တာပဲပေါ့နော်။ဩအဲ့လိုလိုသူသိတာနော်။အဲ့လိုဆိုတော့အဲ့ဒါကိုတွားနေပြီးတော့ဟောဝိဘက်ကိုအဲ့လိုတည်လာတာဗျာ။ကံကြောင့်ဖြစ်တာ။ဟောဒီကံကြောင့်ဖြစ်တဲ့စိတ်ကဝိဘက်စိတ်။ဟောဒီဝိဘက်စိတ်ကနေပြီးတော့နောက်ထပ်အာယုံကိုတည်တာ။အာယုံကိုတည်တဲ့အခါမှာပါဒီကံလုံတော့စိတ်မျိုးဟောဒီဒီအဓိကရတဲ့စိတ်ကဖြစ်လာတာပေါ့နော်။ဟောအဲ့ဒါကိုဒီဝိသုံးပါးကိုကံရဲ့ဝိဘက်ရဲ့ကိလေသာရဲ့လို့တည်တော့တာဗျာနော်။ไอ้กายวิเวกกิเลสอะไรล่ะตรัสว่าเนี่ยแหละเอออะห่าตูเนี่ยอยู่ตาล้นลุติอ่ะเนาะโหดโหดเลยฮ้อนี่อยู่ริโอบ่เนาะอ้อบ่มาลุเลยเว้ยไอ้ตะเกะไม่อยู่ตาได้หลูอ่ะบ่ติดอยู่อ่ะเนาะตะเกะอยู่ตาได้หลูอ่ะတော့อ๋อวิเวกสุราหาก้านหยอดขึ้นตาหลุสาติล่ะบ่เนาะงาลุถ่าลุหมดพี่ตะเกะลุดาကိုယ်ကတခါလေအဗတ္တဒေါကံနဲ့လောကြီးတယ်လို့ဆိုပြောတယ်။လောကြီးစရာအာယုဒေါကစရာအာယုနဲ့သွားမတွေ့နဲ့။တွေ့လိုက်ဟုတ်တိုင်းဆိုတော့လည်းထတော့တာတော့။ဟုတ်ပါဘူး။ဩဒါဆိုတော့လည်းအဲ့ထတာကဒါဝိဝတ်စိတ်ပဲလို့နော်။အဲ့ဒီဝိဝတ်ကအဲ့လိုဟုတ်တိုင်းနဲ့ထလိုက်ပြီဆိုရင်တော့တခါလေအစိတ်ဓာတ်တွေသိုးသွားတာပေါ့နော်။ဩဒါကိလေသာတွေပဲပေါ့နော်။ကိလေသာဆိုတာလဲကြားတော့ကြားဘူးနေကြပြီလေ။ဘာလို့သိမှသိဘူးနော်။ဥပမာလို့လိုခြင်းလွန်အာကြီးရဲ့ဟာမျိုးပါကိလေသာ။လောက်ခြင်းလွန်အာမခံခြင်းလွန်အာကြီးနေတဲ့ဟာမျိုးပါကိလေသာ။ဆန့်ရှိပြဲအဲလိုမျိုးလို့သိကြတာဗျာနော်။ဒါလဲပြောစံကြားနဲ့သိနေတာပဲရှိတယ်။ဟုတ်နော်။အဲတကယ်လားသိ။ဟုတ်နော်။အဲလိုဖြစ်တယ်။ကိုယ်တိုင်မသိဘူးဟုတ်နော်။အဲ့လိုဖြစ်တဲ့အတွက်လူတွေပါအတိနေနေကြတာလို့ပြောကြတယ်เนาะအဲ့တော့ဘုန်းတို့ကြားတော့အဲ့ဒီဝိပက်ပြီးတာဟာဒုက္ခပြီးတာပဲအာပဏ္ဏကြောင့်ဝိပက်ကိုဒုက္ခလို့ပြောရတာတော့မပြောရင်ပေါ့เนาะဝိပက်ကထပ်ပြီးတော့စိတ်ဆိုးစိတ်ဆာကိုစိတ်ဆိုးစိတ်ဆာဝိပက်ကစိတ်ဆိုးစိတ်ထပ်ကြချီလို့ထားလိုက်ရင်စိတ်ဆိုးစိတ်ဆာထလာမှာပေါ့လားအဲ့ဒီစိတ်ဆိုးစိတ်ဆာထလာရင်သိသုသိသာဘာလို့လုံးပါလို့ဆိုတော့ကံဆိုးပဲလုံးပါမလားကံဆိုးလို့တော့ဘာဖြစ်ပါလို့ဆိုတော့ကံဆိုးတော့လုံးပြီးသက်ဝူးရမဖြစ်ပဲနေလားအဖြစ်နေပါဘူးလားကံဆိုးကလည်းဝိဘက်ကိုဆိုးစေပါပဲနော်အဲ့ဒီဝိဘက်ကလည်းကိလေသာပေါ့အဲ့ဒီကိလေသာလည်းကံဖြစ်နေဆိုတော့ဒါသုံးကလဲနေပါလေလဲနေပြီဆိုကြတဲ့ဘီကုတော့တော့မထီနေတော့ပတ်ထီလိုက်ရင်အဲ့တော့တက်ပြီးတော့တခါလေအဲကံဆိုးတော့ဟုတ်တိုင်းဆိုပြီးတော့ကိုယ်တုတ်ပြန်ပြီးပြလိုက်တာသေးပါတော့
အဲလိုဖြစ်တဲ့ခါကျတော့ဒီမှာဒုက္ခဖြစ်တာပဲမဟုတ်လားဒုက္ခဖြစ်တယ်ဆိုတာကအယောဂရလို့ဒုက္ခဖြစ်တာမျိုးမဟုတ်ဘူးဟုတ်ပါတော့အဲဒီလိုတခါလေဟိုခလုတ်တိုက်လို့ဒုက္ခဖြစ်တာလည်းမဟုတ်ဘူးဒုက္ခဖြစ်တယ်လို့ဆိုတာကဒီမှာအဲ့ဒီဝိဘရဲ့ကံရဲ့ကိလေသာရဲ့သုံးခုလဲတာပေါ့ညာသုံးခုလဲနေတဲ့ခါကျလူကြီးရဲ့လူတော်ဘာလားလဲနေပြီလို့ဆိုတဲ့ခါကျတော့လာတယ်လူရတယ်ပဲလောက်ရရှိရင်အော်အဲ့ဟာလောက်တော့တာပေါ့လားသူ့ရဲ့စိတ်အတိုင်းသူလောက်ပါသူ့စိတ်ကလည်းအော်ဝိဘကနေပြီးတော့ဖြစ်စေတာအဲ့ဒီဝိဘလည်းပဲဘာပြောကားနေဖြစ်စေတာမျိုးကြောင့်ဒီလူရောပါကံရဲ့ဝိဘရဲ့ကိလေသာရဲ့လဲကြပါလားအဲ့တော့အဲ့ကံရဲ့ဝိဘရဲ့ကိလေသာရဲ့လဲနေတဲ့ဟာကြီးရှိပါတော့ဒီသူထက်ဆံရေးဟာမပြေလည်နိုင်ဘူးနော်ဥပါရုပဲအဲကိုကမိဘဖြစ်တော့မှလဲကုသသမီးနဲ့မပြေလည်နိုင်ဟုတ်တော့အဲအဲ့လိုဖြစ်နေတဲ့ခါကျတော့ဟာဒါတော့ဘုရားတော့တကယ်ကိုသူကနေရောက်ရောက်မှာတယောက်တည်းမျက်ခင်းပေါ်မှာထိုင်ပြီးကြတာသူအတိပေါက်လာတာဗျအဲ့လိုအတိပေါက်လာတဲ့ခါကျတော့ဘာလို့ဖြစ်ဒါတော့အတိဖြစ်ပြီးငါရှားနေတယ်ကွာမိပြီလို့သူဖြစ်တာပေါ့နော်အဲအဲ့ဒါကိုသူကနေပြီးတော့နောက်နေ့ဝင်တဲ့ကျတော့ခါထားလေးရွတ်တော့မိကာသာတိသတ္တရံတတဝိသံအာနိသီသံနဲ့ဟောလို့တော့တာပေါ့နော်ကာကာရံကွေသံတော့ဒုက္ခသာတိဘုဒ္ဓပုံနာနဲ့နော်ကာကာကာဒိဋ္ဌောတိဘုဒ္ဓကေဟံနာကာတိတဲ့သူကအဲ့ဒီအတိလည်းသိသွားရောအဲ့တော့ဆက်ကြရအောင်ဟုတ်တယ်။အော်ဒါမလုပ်တော့ဘူးနော်။တော့ဇဝင်နေဟာမဖြစ်တော့ဘူးပေါ့။အဲ့မဲ့အရင်တော့ဇဝင်ထားခဲ့တဲ့ဟာတွေကလည်းကြံသေးတာဆိုတော့အော်တဗ္ဗတိဖာတုကပက္ခာရာကူတန်ဝိသင်္ခဏံတဗ္ဗတိဖာတုကပက္ခာဆိုဘာ ड़ी ဖြစ်တာလို့ဆိုတော့အဲခုနကဒီလောက်တာတွေကိုဖျက်ပြစ်တာပေါ့နော်။ဖျက်ပြစ်ပြီလို့ဆိုတော့ကောလုံးလို့ဖြစ်ဖြစ်လာလို့ဖြစ်တာလားလို့သူ့ကိုပြန်ရှာပြီးတော့ဟိုဖြစ်တာလေအဲ့လိုဖြစ်တာဆိုတဲ့အခါကျတော့သူ့အနေနဲ့နောက်ထပ်ဒါဒုက္ခအိမ်ထောက်ဆရာကိုမရှိတော့ထောက်တော့အဲ့တော့ဒုက္ခအိမ်ထောက်ဆရာမရှိတော့သူတဏှာကုန်သွားပြီဆိုပြီးတော့သူ့အနေနဲ့ဖျားဖြစ်သွားပြီဆိုတာပြောတာနော်အဲ့ဒါဘာဖြစ်လို့လဲဆိုရင်သူခုနကတော့သူသားသူသူရဲ့ငယ်ငယ်တော့ဖြစ်ရကလေးကြောင်းနေတော့သူတို့ရာနေဖြစ်တာနော်ဘာမှမဟုတ်ဘူးလို့ပြောကြတော့နော်ဘာဆိုသူရဲ့ငယ်ငယ်ဖြစ်ရကလေးဆိုတာအဲ့လိုပဲသူ့ကိုထိန်းတဲ့လူတွေကလက်ထွန်သွားရမှာလည်းပဲသူတို့ကလိုက်ကြရတာဆိုတဲ့ကြတော့လက်ထွန်သွားတဲ့အခါကျတော့လက်ထနာနားလေးကအရေးပါသူ့သိပ်ပြီးတော့ဗောနော်ပေါ်လေထနာကိုသူကသွားနေနေကြပေါ်ပွဲကြီးကိုဩဘာဒီဘာဒီပေးလို့ထိုးရီစရည်နဲ့နေမှာပေါ့နော်အဲ့ဒါနေပြီးတော့သူကအဲ့ပွဲလေတားကြည့်ရင်လားဆိုတော့ပြန်ထိရတဲ့ကလေးကိုမေ့တယ်အော်အဲ့ထိရတဲ့ကလေးမေ့နေတာကြီးကြောင့်ခါရဲဟိုတန်းလည်းပြီးရောအရေးကမရှိတော့ဘူးလေထွန်လည်းပြီးရောပေါ့နော်ကလေးပေါ်မှာအရေးကမရှိတော့ဘူးဆိုတော့ဟောသူ့ဖျားပြင်းတယ်ကဟာဒါလေးကခါရကလေးလေးဖြစ်ပါရဲ့တဲ့နေဘူးကြီးတောင်မှမငိုဝဲနဲ့အေးချမ်းချမ်းကလေးနဲ့နေနေတာဆိုတော့ခါရဝတ်တာလိုက်တာပေါ့ဖြစ်ကြည့်လိုက်တာဆိုတဲ့သဘောမျိုးပေါ့ဗျာနော်အဲအဲ့လိုမျိုးလို့ဒါဖြစ်ရကလေးကနေပြီးတော့ဘာဖြစ်လို့ငါ့ကိုအဲ့လိုမျိုးလို့သူကခါရဖြစ်ကြည့်ရတာလဲလေးလေးစားရတာလဲကဘာဗုဒ္ဓိတ်ကြီးလို့တဲ့ဟောကို့ထိန်းတဲ့လူတွေကပြောရမှာလားဗုဒ္ဓိတ်ကြီးရဆိုငါဘာလုံးနိုင်လို့ဗုဒ္ဓိတ်ကြီးရပါလဲနော်။အော်ငါလည်းဘာမှလုံးနိုင်တာမဟုတ်ဘူး။အော်နောက်ဘဝကဘောတဲ့ဟောဖြစ်လာတော့ဗောနော်။အဲနောက်ဘဝဘုန်းနေလောက်ခဲ့လို့ဗောတော့။အဲ့နောက်ဘဝဆိုတဲ့ဟာလည်းပဲသူကလူဖြစ်ကိုတခါလဲဘယ်လိုဖြစ်လိုက်ပြီလေ။အဲလူတွေရဲ့အဲ့လိုပဲအမျိုးမျိုးသောဒီစနစ်တွေကိုသူကပြလိုက်ပြီလေ။ခလဘီဆိုရတဲ့ကအဲ့ဒါလည်းမရှိတော့ဘူးလို့ဆိုတဲ့ကကြာဟောသူစိတ်ကူးလေးတွေကြီးသွားတာပေါ့နော်အဲ့ဒါနေပြီးတော့သူရတဲ့သူစိတ်ကူးကနေဖြစ်လာတာနော်ဘုဒ္ဓထေရဝါဒမှာတော့ပါပြောတော့ဆိုတော့
အဲ့ဒီကလေးလေးရတဲ့ထိုင်းနေပြီတော့တဲ့ထွက်လေဝင်လေပဲရှုနေလိုက်တာတဲ့အဲဒီကလေးလေးရထိုင်လဲထိုင်နေဥပါလဲတော့ဒုက္ခဇာမလေးအဲထွက်လေဝင်လေလည်းဘယ်လိုလုပ်ရှုတယ်ဥပါလဲတော့အဲ့လိုဇံဝင်နေလို့ဒါဒီကလေးလေးကိုသူဖခင်ကြီးကရှ िख ိုးတာလို့ဆိုမျိုးလို့ပြောတာပေါ့နော်အဲ့ဒါယူပအယူပသမားကနေပြောလိုက်တဲ့ပြောလေကဲဗျာအဲ့လိုပဲယူပယူပနဲ့တော့မတွေးနဲ့ဟောပြောပြီနော်အဲ့လိုပဲကာမနဲ့လည်းမတွေးနဲ့ဟောတော့နော်အာယူပယူပနဲ့တွေးရင်လည်းသူကလည်းယူပယူပနဲ့တွေးတာလည်းသူဖယ်ပြီးသားပြီကာမနဲ့တွေးတာလည်းသူဖယ်ပြီးသားပြီလေအဲကာဘာနဲ့တွေ့တာဖယ်တာတော့လူထက်ခင်တော့တောထက်ခင်တော့ကာဘာနဲ့တွေ့တာပေါ့နော်တောထက်ပြီးနောက်ပိုင်းကျယူပါယူပါနဲ့တွေ့ရဆိုတော့နှစ်ခုလုံးကတော့ဖယ်ပြီးသားပြီဆိုတော့ဘာနဲ့တွေ့မှလဲအရှိတိုင်တွေ့အောင်မလားအရှိတိုင်တွေ့ပြီလို့ဆိုရင်တော့ဘာဖြစ်လို့မငိုတာလဲအဲဟုတ်တော့လားနော်ဘာဖြစ်လို့မငိုတာလဲဟိုသူပြောတာပေါ့နော်ဘာဖြစ်လို့မငိုတာလဲကတော့သူဒေါသမဖြစ်လို့မငိုတာတိတ်မဆိုးလို့မငိုတာပေါ့နော်ခစားကြတာသိုးနေရင်ငိုပါပေါ့နော်အာငါမငိုဘဲနဲ့အောင့်ထားလို့ရတယ်လို့ဘာလို့ဆိုတာလဲကလေးပါသည်ပါနော်အဲ့ဒါကိုပြန်ရိုးရိုးလေးပြန်ဖြည့်တာဗျနော်အဲ့ဒါဟာတကယ်ကိုတရားရဖို့ရအတွက်တကယ်လမ်းပဲဗျနော်အဲ့တော့ဘုရားကလည်းပဲအဲ့လိုဖြစ်တဲ့ခါကျပါတယ်အေတေခောဥဘောအန်တေအဲ့ဒီကာမအစွန်းရဲ့ကာမရဲ့ယူပါယူပါရဲ့နှစ်ခုအစွန်ပေါ့နော်အဲ့ဒါတွေဟိုတဲ့မချင်းကတ်တော့ပါတဲ့ဣတိခောဥောအန္တေအနုဘကမှာဆိုအဲ့နှစ်ခုကိုလုံးဝအရေးမထားဘူးသာမန်လူလိုပဲတွေးမယ်ဟုတ်ရောဘယ်နဲ့တရားတွေးတာသာမန်လူလိုတွေးရသလားလို့မေးမှာပေါ့နော်တကယ်ကျတော့ပါပါသွားတာဘာဖြစ်လို့လဲလို့ဆိုတော့ကာမနဲ့လည်းပါတယ်ကာမနဲ့ဆိုရင်ဟာငါတို့တရားကောင်းတာတွေလုပ်တဲ့အတွက်နဝကောင်းဖို့ပေါ့ဟောအဲယူပါယူပါနဲ့လဲမားတယ်ပေါ့နော်သူကဇံဝင်စားနေလို့ပေါ့တယ်ပေါ့နော်အဲလိုဖြစ်တယ်ကနော်အဲကာမနဲ့လဲတွေးနေမင်းတို့ယူပါယူပါနဲ့လဲတွေးနေအဲဘာဘယ်လိုတွေးရမှာလို့ဆိုရှိတိုင်းရအောင်တွေးဟုတ်တော့ရှိတိုင်းရအောင်တွေးမှသူလဲအရှိကိုမြင်မှာမဟုတ်လားဥပါရုသေချာတွေ့ကြတယ်ဆိုရင်အရှိတိုင်းသာရအောင်မတွေ့နိုင်သေချာတကယ်ကိုအဖြေထွက်ပါမလားတော့ထွက်ဘူးအဲအဲ့လိုမျိုးလို့တကယ်သိပ္ပံသမားကလည်းသိပ္ပံကိုတကယ်ကိုသူအရှိတိုင်းဖြစ်အောင်သူမြင်မှသူမြင်တဲ့ဟာကိုအဲလောကကြီးကိုစာရေးပြီးပြောလိုက်တဲ့အခါမှာအလူရလည်းအဲ့ဒီတိုင်းသူကြည့်တယ်လို့လိုက်ကြည့်ကြရတာပေါ့နော်အဲသူကဒီလားနေသွားဟိုလားနေသွားကြည့်ရအောင်ဟုတ်လားအဲ့လိုမျိုးလိုဖြစ်တယ်ခင်ဗျာအဲ့လိုလိုက်ကြည့်ကြတဲ့အခါကျတော့ဒါလည်းပဲဟောပေါက်သွားတာပါခေါ်လားဒါလူလူတွေးရတယ်နော်လူလိုပေါ်ပဲတဲ့ဒါလည်းကိုကသိရတဲ့တွေးယူပုံမရဘူးအဲ့လိုဖြစ်တာဟုတ်ပြီဟယ်လိုဟုတ်ကဲ့ပြောဟယ်လိုတော်တော့ကိုတောက်ချင်လို့မလို့တောက်တာဆိုရင်တော့ဒါတော့အကြိုက်နဲ့တောက်တာပေါ့ဗျာနော်အကြိုက်နဲ့တောက်တာဆိုရင်ကျတော့အဲ့လိုရဲဒီမှာအကြိုက်နဲ့တောက်ရဲအကြိုက်နဲ့တောက်တဲ့ဥပက္ခလည်းဝယ်သွားပါလိမ့်ပြန်ပါတယ်ဘယ်တော့နောက်ထိုင်တော့တစ်တော့ကြီးဖြစ်ရေးပဲတောက်ချင်တော့ကွာတောက်ချင်တယ်ကွာတကယ်လည်းခဲစိတ်ကလည်းပဲကိလေသာထပါပေါ့ကိလေသာစိတ်နဲ့တောက်တာပေါ့ဟုတ်တယ်ကိလေသာထပါကိလေသာထတဲ့အခါကျမှတော့မတော်ဟဲမနေနဲ့တာတော့ပြောင်းသွားတော့ကြာအကြိုက်တဲ့တောက်တဲ့ဟောအဲ့ဒါမဟုတ်အဲ့ဒါကြီးတာပဲနော်အကံမြောက်တာပဲပေါ့ကျတော့အဲ့လိုအကြိုက်တဲ့အဲစားတာတို့ဝတ်တာတို့လောက်တာကဲနာနေရထိုင်တာတို့ဆိုတော့မလောက်အောင်ပါပေါ့နော်ကျမတို့အကံမြောက်သွားမှာပေါ့နော်အဲကံမြောက်တယ်ဆိုတာလွန်ကျူးတာပါပဲနော်အဲ့လိုမျိုးလို့မလွန်ကျူးအောင်ကိုဆက်ဆက်တဲ့အရာတွေပေါ်ပါကိုကနေပြီးတော့ဟောတဖြစ်ဟိုရတဲ့အဲလောက်မှာပေါ့နော်အဲ့ဒါလည်းအဲ့ဒီဝိဘက်ကိုပဲကိုကနေပြီးတော့နေရမှာပဲပေါ့နော်အ
အဲအဲ့ဒီဥပ္ပကောဟာဒီဥပ္ပဟာဟာမကြဘူးဟာဒီဥပ္ပဟာငါတို့တံပြားလဲနေတယ်ပေါ့ဘယ်လိုတံပြားလဲနေတော့လို့ဖြစ်တော့ကိုကြိုက်တာလေးကိုစားလိုက်ဝတ်လိုက်လို့ကိုကြိုက်သွားပြီကျတော့ကိုဟာကျသွားပြီကျတော့ကိုခံစားသွားပြီလို့ဆိုတော့ဝိရကလည်းအဲ့လိုပဲဖြစ်သွားပြီအဲ့လိုပဲဖြစ်သွားတဲ့အခါကျနောက်တစ်ခါအဲ့လိုမျိုးလို့အာခံစားစရာအာရုံနဲ့တွေ့ပြီလို့ဆိုချင်စိတ်ကကောမနေနိုင်ပဲနဲ့ထလာပြီအဲစိတ်ကကွာခံစားခြင်းနဲ့ကွာဝူဝူခြင်းနဲ့ကွာတဲ့အဲ့လိုထလာပြီလို့ဆိုဆိုတော့အဲ့ထလာတာကြီးကိုလည်းပဲတော့နေပဲစိတ်မချိုးနေနိုင်မချိုးနေတဲ့အခါကျတော့အဲငါစားခြင်းတဲ့ဟာတော့ဖြစ်စားအောင်ငါလုပ်ပါပဲငါဝူချင်တယ်လို့တော့ဖြစ်ဝူရအောင်ငါလုပ်ပါပဲဆိုတာမျိုးလို့ပေါ့တော့အဲအဲ့လိုမျိုးလို့လုပ်တဲ့အခါကျတော့ကိုယ်ပါရှိတာနဲ့အဲ့လိုလုပ်တာတွေနဲ့လည်းပဲစိတ်ပကတ်ဘူးဆိုကြပါစို့နော်အဲ့လိုမျိုးလို့စိတ်တတ်တဲ့လုပ်တာတွေကထည့်ပြီးတော့လူကိုလူရဲ့လှုပ်အားတွေလည်းပဲယော့ယော့ပြီးဆိုနေတယ်ဟုတ်တော့လားနော်ပြီးတော့လည်းပဲအဲ့လိုမျိုးလို့အတူတူနေနေကြတဲ့လူတူတွေကနေပြီးတော့အာတော့မင်းမလှုပ်ထိုက်ပဲနဲ့လှုပ်တယ်အာအာသာငါလှုပ်ထိုက်လို့လှုပ်တာဟောဒီလိုတွေလည်းဖြစ်လာပါမို့လားအဲ့လိုဆိုလူတွေလည်းတုံနဲ့တူလည်းပဲပฏิပက္ခဖြစ်ပါမို့လားအဘယ်နေဖြစ်တာလဲဘာကြောင့်ဖြစ်တာလဲလို့ဆိုရင်ခုနကလွန်ကျူးတဲ့တန်တရားလဲလို့ဖြစ်တာမို့လားလွန်ကျူးတဲ့တန်တရားသာမလဲဘူးလို့ဆိုရင်တော့လည်းပဲဘယ်ဖြစ်ပါလဲခရပါတော့အာဒါတော့ငါလှုပ်ချင်နေမှတော့လှုပ်ကိုလှုပ်ပါမှာပဲငါစားချင်နေမှတော့ငါတော့ဒါဒီလိုပဲစားကူတာရမှာပဲဟောဒီလိုဖြစ်ပါမို့လားအဲ့လိုဆိုရင်တော့ဟောအဲ့လိုမစားသင့်ဘူးလို့ပြောတယ်အဲ့လိုမဟုတ်သင့်ဘူးလို့ပြောတယ်ကွာအဲ့လိုစားကူစားချင်တယ်ဝုန်းကိုဝုန်းချင်တယ်ဆိုတော့သူနဲ့ကိုယ်နဲ့ကပฏิပက္ခဖြစ်ပြီလို့ပြောကြတယ်ပေါ့နော်အဲ့လိုမျိုးလို့ဆိုတဲ့အခါကျတော့လူချင်းလူရဲ့ဒုနဲ့တူဒါဘယ်လိုကြောင်းဝင်နေမှခရဲဒါမိတ်ဆွေမိတ်ဆွေညာတိခေါ်တာပေါ့နော်အဲ့ဆွေမျိုးတို့မိတ်ဆွေတို့ခေါ်တာပေါ့နော်ကိုကမကြောင်းဝင်အကြောင်းမဝင်နေတော့ဘူးကိုကလည်းသူ့ဘောမှာခရဲကိုတန်းဖြင့်မတူဘူးလို့သိဖြစ်တခါကိုကလည်းသူ့ဘောမှာအာကိုတန်းဖြင့်မတူဘူးလို့သူကလည်းကိုဘောမှာမင်းသူတန်းဖြင့်မတူဘူးလို့သိဖြစ်ပြီးဒါကွဲသွားတာပေါ့လားတကယ်တည်းအကြောင်းမဝင်တော့ဘူးရောနေတာမဟုတ်တော့ဘူးဗျာနော်အဲ့ရောနေတာမဟုတ်တော့ဘူးဆိုရင်ကွဲသွားပြီကွယ်သွားပြီသူမိတ်ဆွေစာမရှိတော့ဘူးလားအဲ့လိုနဲ့တယောက်နဲ့တယောက်ကမိတ်ဆွေတွေကမရှိတော့တာကိုယ်နဲ့နီးစပ်နေတဲ့သူတိုင်းလိုလိုအဲ့လိုရတယ်ဖြစ်ဖြစ်သွားအဲ့ဖြစ်ဖြစ်သွားပြီဆိုရင်သူ့လောကကြီးရတာခါဘလနဲ့ကျဲသွားတာလို့သူပြောမှာပေါ့နော်အဲ့လိုကနေပြီးတော့လောကကြီးမငြိမ်းချမ်းတော့တာလို့သူပြောကြတယ်နော်အဲ့တကယ်တည်းကတော့ကိုကကိုယ်လိုသာသာနဲ့မဟုတ်ပဲနဲ့ကိုဖြစ်တဲ့အတိုင်းထွာတိုင်းလုတ်ထောင်းတယ်လို့ဆိုတာသိတယ်လို့ဆိုချင်တော့သူများတွေကအားအဲ့ဒါကြီးတော့မင်းမလုတ်တမအောင်တယ်သူပြောတယ်ဆိုတော့ကနော်ဒါဒီလိုအကြောင်းကြောင့်လုတ်တာပါအဲ့ဒါအကြောင်းမဟုတ်ဘူးလားလို့သူမေးရပါတော့နော်အဲ့ဒါဒီလိုဒီလိုမျိုးအချက်လက်ရှိပါတယ်ဆိုတော့ဒီအချက်လက်ကိုသူလည်းမကြော်နိုင်ဘူးလို့ဆိုချင်တော့အေးမင်းပြောတာဟုတ်ပါတယ်အမဲစားကြတာပဲဟုတ်ချင်တာလဲမကမ္မာတယ်လို့ဟောဒီလိုဖြစ်လာပါပေါ့နော်အဲ့ဒါဆိုတော့လေလူနဲ့ကိုယ်เนี่ยปฏิวัติมันဖြစ်တော့ဘူးလေအဲ့ပฏิวัติအဲ့ဒါလေးတော့ဖြစ်တယ်ဆိုရင်နောက်တစ်ခုじゃနောက်တစ်ခုじゃလည်းปฏิวัติတွေဖြစ်ဖြစ်လာတော့အဲ့လိုမျိုးလို့ဆိုတော့လူလောကကြီးကွဲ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 လာတာပေါ့လားအဲ့ဒါညှိချမ်းနေညှိချမ်းနေဆိုတာလူတွေအချင်းချင်းပေါ်မှာကပေါင်းမိနေပါညှိချမ်းတာဗျာเนาะအဲ့ပေါင်းမိမနေဘူးဆိုရင်မရဘူးเนาะအဲလူတွေအဲ့လိုမျိုးလို့မပေါင်းဖိတာကတော့တော့ကိုများတယ်တချို့အိတ်ထောက်ကြကြတယ်သူတို့ချစ်လို့ယူကြတာပေါ့နော်ဝိလိယောက်ျားလည်းမိန်းမကိုချစ်လိုက်တာမိန်းမလည်းယောက်ျားကိုပဲမောပြီးတော့ချစ်ခင်လိုက်တာဟုတ်တယ်နော်ဘာဖြစ်လို့ချစ်ခင်တာတုံးလို့ဆိုရှင်တော့ဩငါမိန်းမယူချင်တာကဒါကာမစိတ်သက်ဖြစ်သူကကိုကာမစိတ်သက်ကပ္ပိကျင်တယ်လို့ပြုတာဟုတ်လက်ခံတယ်ပေါ့နော်အဲ့ဒါဆိုတော့ငါအတွက်တော့ခေါင်းထားပါလို့ဟောက
အဖြစ်တော်ဟောလာတာတခါဘိမလည်းယောက်ျားကိုဖြစ်တယ်လို့ပြောလဲဒီငါလည်းပဲကာမစိတ်တည်းဖြစ်တယ်အဲငါကာမစိတ်တည်းဖြစ်ဘူးလားဖြစ်ပါဘူးတကယ်ဆိုတော့ငါယောက်ျားရှိတယ်ဆိုတော့ငါစတဲ့တာအဲကာမပြုလိုက်ဖို့ပဲပေါ့တော့ဘုရားရှင်တော့အဲငါဆာလောင်တဲ့ချိန်သူနဲ့ဖြည့်ဖြောက်သူထားလောင်တဲ့အချိန်လဲကိုကဖြည့်ဖြောက်အဲနေတော့ဆိုလဲထားလောင်တတ်ကြတာပေါ့နော်အဲထားလောင်တတ်တဲ့အခါကျတော့လည်းပဲမထားလောင်တဲ့သူရဲ့လို့မရှိသလောက်ဖြစ်နေတဲ့အခါကျတော့လည်းသူတို့ယူကြတယ်ဖြစ်တယောက်တစ်ယောက်မဲ့ဘောတာပေါ့နော်မဲ့ဘောပြီးတော့နေနေရင်လည်းအဲယောက်ပေါင်းသိင်းပြီးတော့နေနေရတယ်ပြီးတော့တောက်အချိန်နဲ့ကုန်းလာပြီဆိုတာနော်အချိန်နဲ့ကုန်းလာတဲ့အခါကျအဲ့ဒါရိုးသွားပြီအဲ့သိတာသိပါပေါ်တော့ဘောတော့ပေါ်တော့လို့ဆိုတဲ့ခါကျသူတို့ဖြစ်တာအဲ့ဒါနဲ့ပဲဖြစ်တာဆိုတဲ့ခါကျတော့ဟောရအဲ့ဒီသိတာကသိမထတော့ဘူးလို့ဆိုရှင်ဟောသူကဖြစ်တာလည်းမသိဘူးတော့အဲ့မသိတဲ့ခါကျတော့ဟောသောတိသောဒီအကိုဖြစ်ကုန်တော့တယ်ကတယောက်နဲ့တယောက်လေတယောက်တယောက်သောတိသောနေဖြစ်နေတယ်ကဒီမိသားစုရဲ့ตายရပါဘူးလားညတော့ตายရဘူးညတော့အဲ့လိုตายရဲနဲ့အဲ့လိုနေကြတာတကယ်ကြဘာလို့လို့ဆိုတော့သူမရောနိုင်တော့လို့ပဲဆက်ပြောတော့ရောနိုင်နေတယ်ရကစားကြော်ကြော်လောက်ကြည့်ပေါ့နော်ဒလေးတယောက်နှစ်ယောက်လောက်ရပြီးထိသူကရောနိုင်နေတယ်နော်အဲ့ဒလေးတယောက်နှစ်ယောက်လောက်ရပြီးတော့ဝဲကြတဲ့ခါကျတော့အဲ့စိတ်ကလည်းသိမရှိတော့ဘူးဟုတ်လားအဲ့ဒီစိတ်ကလေးတိတ်ပြီးရှိတဲ့အခါကျတော့မရောတော့ဘူးရောတယ်ဆိုတာကတော့သူ့လောက်တာလဲကိုကခွင့်လွတ်တယ်ကိုလောက်တာလဲသူ့အနေနဲ့ပြီးတော့ခွင့်လွတ်တယ်အဲဒါရောတာပဲဘုလားမရောနိုင်တော့ဘူးဆိုတော့သူ့လောက်တာလဲပဲကိုစိတ်တည်းမကြောက်ကိုလောက်တာကြတော့လဲသူ့စိတ်တည်းမကြောက်လို့ဆိုရင်တော့ဒါကတော့ဖြစ်မရောတော့ဘူးလို့ပြောကြကြပါနော်အဲ့လိုနေပြီးတော့တစ်ခုကနေတစ်ခုတစ်ခုကနေတစ်ခုနဲ့ပို့ဖို့ပို့ဖို့ပြီးတော့ဒုဒတူရဆက်ကြလာကြတာဆိုတော့လေလင်မယားတွေလည်းပဲတော်ပြန်ပြန်ပါကြတာဗျာတော့နောက်အသက်ကြီးပြီးလာပြီလို့ဆိုတဲ့အခါကျတော့နည်းနည်းအဲ့ဒါကိုသိခံပြီးတော့ပေါင်းလာကြတာပေါ့လေသိခံပြီးပေါင်းလာရင်လည်းအသက်ကြီးလာပြီဆိုတော့သူ့လည်းကိုယ်ကနည်းနည်းမိခိုးလာရတယ်ကိုယ်လည်းသူကသိနည်းနည်းမိခိုးလာရတယ်ကိုယ်ဖော်လည်းသိရှိတော့ဘူးသူလည်းဖော်သိရှိတော့ဘူးလို့ဆိုရင်တော့နည်းနည်းပြန်ပြီးတော့ရောတော့လာတာပေါ့နော်အဲ့ဒီအရွယ်လောက်မရောက်သေးဘူးလို့ဆိုလို့ရှိရင်တော့လည်းပဲအဒီလက်လက်အရွယ်လောက်ကတော့ဖြစ်အဲသူတို့တို့နဲ့တူဟာမရောနိုင်တော့ဘူးအဲ့လိုဖြစ်တယ်ဗျာတော့အဲ့ဒါကတော့ဖြစ်အတော်များများလင်မယားတွေမှာဖြစ်ကြတာပါဗျာနော်မတိကြလို့ပဲနော်သူစစယူတော့ငရေဘာဖြစ်လို့ယူပါလဲအတိမေသာကိုဘာလို့ယူပါလဲ။ဒီမှာလွတ်တဲ့တော်လဲဒီယောက်ျားကိုဘာလို့ယူပါလဲ။ဟုတ်တော့လားနော်။တကယ်တော့ကိုကကိုမိသားအိမ်မှာကိုနေနေရတာ哦။ကိုမိသားအိမ်မှာကိုနေနေရတာဆိုတော့ဒီဘက်နဲ့ကိုနဲ့ကိုတယောက်တည်းရှိတာမဟုတ်ဘူး။သူ့လက်သားပြိပိကလည်းအများကြီးရှိတာလို့ဆိုရတဲ့ကြတော့ဒီတိုင်းတည်းရတော့မပြီးဘူးပေါ့နော်။ဒီတိုင်းတည်းမပြီးဘူး။ငါတက်ကလည်းနည်းနည်းကြီးလာအောင်ပါ။အဲအဲ့လိုမအဲ့လိုပဲပြီးမလားလို့ဆိုတဲ့အခါကျမပြီးဘူးလို့ဆိုတဲ့အခါကျတော့သူကလည်းခါဟောလိုချင်လာတယ်ပေါ့နော်အဲမိမလည်းလိုချင်လာတယ်အဲ့လိုပဲမိမလုပ်တဲ့သူလည်းယောက်ျားကိုလိုချင်လာတယ်ဟောအဲ့ဒီအနေလေးကနေပြီးတော့အဲ့ဒီအဖြစ်ကလေးကနေပြီးတော့သူတို့ရောတာလေသူရောဆိုတော့တကယ်ကျတော့အဲ့ဒီအဖြစ်ကသူတို့ရဲ့ညက်ပြဲသွားပြီးဆိုတော့ရတော့ပြပြသားပြီဆိုရင်သူတို့မရောနိုင်ဘူးနော်တကယ်အဲ့ဒါချိကြတာဗျာလူတွေပါလေရေကျမှားကြတယ်ဟင်ရေကျမှားကြတယ်အဲဟုတ်တယ်အဲဒါရေကျကပြက်သွားတာပေါ့နော်ရေကျကပြက်သွားပြီလို့ဆိုတော့သူထင်တာတဲ့သူလို့ဘာလဲဟိုသူထင်တာတဲ့ဟိုသူကလို့ဟောအဲ့လိုဖြစ်တာဟုတ်လားအဲ့တော့သူလုံးကျင်တာကလည်းကိုခွင့်မပြုနိုင်ကိုလုံးတာကြတော့လည်းသူကခွင့်မပြုနိုင်အဲဒါပဲလို့လင်မယားဖြစ်နေတဲ့အတွက်ခွေးမပြူပဲလည်းနေလို့မရဘူးခွေးပြူဆိုတာဒါစစ်တော့ရပြစ်ကြတာဒီပါလိဖြစ်လာတော့ဘောနော်အဲဖြစ်ကြတာအများကြီးနိုင်ပါအေးခေါ်လာတယ်ဒီတော့ဟုတ်တယ်ဒီတော့
တ်မှန်မှန်နဲ့သူကဘယ်လိုသူလဲပြောအမားတော့ရွေးချက်မှန်မှန်နဲ့ကတော့အဲရောက်တဲ့ယောက်ကမိဘယူတယ်ဆိုတာတော့သူသူ့ကိုပဲသူ့ပိုင်တာမဟုတ်လားတော့သူ့ကိုသူ့ပိုင်တယ်သူ့အမေကပိုင်တဲ့ဟာကနေပြီးတော့လဲသူသူ့အမေရဲ့အရေးကနေလဲထွက်လာခဲ့ပြီဟုတ်နော်သူ့အမေရဲ့အရေးကလဲထွက်လာခဲ့ပြီအဲသူ့ဟာသူ့အလုပ်လုပ်ဟုတ်တော့လားတော့အမေကျွေးတဲ့ဟာကိုသူကစားနေမဟုတ်တော့ဘူး။ကေကျွေးတာလည်းစားဝတ်နေရလည်းမဟုတ်တော့ဘူးနော်။အဲသူကသူအလုပ်လုပ်ပြီးတော့သူ့ကိုယ်သူသူထူထောင်နေပြီ။အဲထူထောင်နေပြီလို့ဆိုတဲ့အခါကျတော့အငါအဖို့လူတဲ့ဟာပြောမှာမဟုတ်လား။တကယ်ဆိုငါတော့အလုပ်လုပ်ရတာ။ပြောငါလည်းပန်းရှောရတာ။အားကြီးရလည်းမပြရတာဟုတ်တော့လားတော့။အဲလို့ဆိုတော့ဒါအကမှာပေါ်လို့ပဲပေါ့ပေါ်လည်းပဲငါ့လိုမျိုးသားဆိုရင်တော့လည်းပဲအဲသူလည်းဖြစ်ပါမဟုတ်ဘူးပေါ်လည်းဖြစ်ပါမဟုတ်ဘူးပေါ့နော်မျိုးသမီးတွေတော့အဲတခြားစီရတဲ့လူအကလေးနဲ့လည်းပဲရှိတာလို့ဆိုကြတာအာမျိုးသမီးရောက်တယောက်ရောက်ရှားမယ်ဟုတ်တော့လားနော်ဒလီထုတ်တာလည်းပဲမိဘယူကြတော့ခေါ်လာအဲလိုယူတဲ့အခါကျတော့တခြားမိဘလုပ်တဲ့သူကိုပြောကြည့်တဲ့အခါကျမိဘလုပ်တာဆိုတော့အေးကငါလည်းယူရမယ်ငါလည်းပဲလူကျင်ရတဲ့အရွယ်ရောက်နေပါပြီပေါ့နော်အဲ့လိုနဲ့နှစ်ယောက်ကအဲ့ဒီစိတ်ကချစ်တူပြီးတော့ပေါက်လိုက်ကြတာလေပေါက်လိုက်ကြတာအသိမရှိဘူးပေါက်တာတကယ်တည်းဆိုရင်တော့အဲမိဘလုတ်တဲ့သူကလည်းယောက်ျားကိုယူလိုက်တာယူလိုက်ပြီဆိုရင်သူ့ဟာပေါက်လာတခါယောက်ျားလုတ်တဲ့သူကလည်းမိဘကိုယူလိုက်တာဆိုတဲ့ကကြတော့အဲ့သူလည်းပါပြောလဲဆိုတော့မိဘရပြီလို့ပြောတာပဲဟုတ်လားယောက်ျားလည်းပဲသူမိန်းမရပြီပြောတယ်။မိန်းမလုပ်တဲ့သူကလည်းဒီယောက်ျားကိုငါရပြီလို့ပြောတယ်။တကယ်သူ့ကိုရကြဘူးပြောတယ်လား။ရပြီလို့ဆိုပါတော့ဖြင့်သူပြောသမျှကိုကိုယ်လက်ခံရတော့မှာမို့လား။ကိုကကိုကိုကိုမပိုင်တော့ပဲကိုကသူ့ပေးလိုက်ရပြီလေ။ပေးလိုက်ပြီဆိုတော့အဲသူကနေပြီးတော့ဒီလိုပြောတယ်ဒီလိုလုပ်တယ်ဒီလိုတင်တယ်လို့ဆိုချင်းကိုကလည်းလိုက်ပြီးတော့ပြောတာလုပ်တာနေရလောရတော့မှာမို့လား။ကလေးအဲ့ယောက်ျားလုတ်တဲ့သူကလည်းပဲအမိမရပြီလို့ပြောတယ်။ဘယ်ရရပြီဆိုတဲ့ကျသူ့ကိုလည်းပဲမိမကိုပေးလိုက်ရပြီ။မိမကိုတော့သူယူတာဟုတ်တယ်။ယူရဟုတ်ပြီလို့လည်းသူကလည်းမိမရဲ့ယူတာကိုခံလိုက်ရပြီတော့သူ့ကိုသူမပိုင်တော့ဘူးနော်။နှစ်ယောက်မှအတူတူပိုင်တာဖြစ်သွားပြီနော်။နှစ်ယောက်မှအတူတူပိုင်တာဖြစ်တဲ့အတွက်ဟောဒါတော့ဖြင့်ဒါတို့နှစ်ယောက်ဟာတယောက်နဲ့တယောက်ဟာကွဲလို့မရဘူးပေါ့နော်စိတ်ဓာတ်အပြင်ကိုကွဲလို့မရဘူးပေါ့နော်ဘာလို့ဆိုတော့ကိုလုံးချင်တာရှိတယ်လို့ဆိုလို့ကျဲယောက်ျားလုံးချင်တာရှိတယ်ဆိုတော့ယောက်ျားသူ့ကိုသူဘယ်ဘုံတော့မိန်းမပိုင်တာနော်အဲသူလုံးချင်တာကိုသူကနေလုံးမယ်ဆိုရင်မိန်းမဟာအဲ့ဒါမလုံးနိုင်မလုံးပြင်ဘူးအဲ့ဒါမလုံးဘာနဲ့လို့ပြောတယ်ဆိုတော့နော်ဆိုတော့ဆိုရင်အဖဖြစ်လို့လို့မိန်းမရတော့မေးရပါပေါ့နော်အဖေလိုလည်းမင်းမရလို့ဆိုတော့ဒါပြောချင်သူရှိတယ်နဲ့ယောက်ျားသူမမြင်တဲ့ဟာကိုမင်းမမြင်ပြတဲ့အခါကျတော့အော်ဟုတ်သားပဲဒီလိုဆင်တော့ငါလုပ်လို့မရဘူးဆိုတော့သူလျှော့ပါမဟုတ်လားမိဘကသဘောမတူဘဲနဲ့ယောက်ျားကဘာမှလုပ်ရအောင်ဟုတ်နော်သဘောတူအောင်ကတော့ကြည့်ရပါပေါ့နော်ယောက်ျားနဲ့မင်းမနဲ့အဲသူလုံးမဲ့ဟာပေါ့နော်သူလုံးချင်တဲ့ဟာကိုကြည့်ရပါပေါ့နော်မိဘလည်းဒီတိုင်းပဲမိဘလည်းသူလုံမယ်လို့ဆိုလို့ပြေအဲမဲအဲ့လိုလုံးတော့ဖြစ်ဘူးနေယောက်ျားပြောတယ်ဆိုတာအဖဖြစ်လို့လဲမေးရမှာပေါ့နော်အဖြစ်လို့လဲဆိုတော့မဲကြည့်ရပဲလို့ထိတယ်ဗျာဗာပြူတယ်ညာပြူတယ်တဲ့အဲ့လိုမျိုးလို့အချက်လည်းပြရမှာပေါ့နော်ဟောသူပြတဲ့တည်းဟောငါဟုတ်တာပဲအဲ့လိုဆိုတော့လဲအပူပြတ်သွားလိမ့်မယ်ဒါတော့ဖြစ်တာမလို့ခဲနေရမှာပေါ့လို့တော့ဘုတ်လဲကိုယ့်ဘက်ကလောရမယ်ဟာအဲ့လိုချက်လက်တရှိပါတယ်တဲ့ဆိုတာမျိုးပြောကိုယ့်ရဲ့ပြောရပဲပြောတဲ့ချက်လက်ကိုမိအောင်တွဲနေလိုက်မဲ့ဆက်နိုင်ဘူးဆိုတာတော့ဒီအဲ့ဖြစ်တော့မင်းပြောတာအမင်းလောက်တာပဲမှန်ပါတယ်လောက်ပါလို့ခေါ်တယ်ယောက်ျားပြန်ပြောရမှာမို့လားအဲ့လိုမျိုးနဲ့ယောက်ျားပြောတဲ့ဟာကပဲလော်သားတယ်အဲကိုကဖြင့်တကယ်လို့အဲ့ဒီဟာကိုမမိဘူးလို့ဆိုလို့ရှင်လဲမိဘလုတ်ချင်တာလဲမိဘဖြစ်ရမှာမဟုတ်လားအဲ့လိုညှိနှိုင်းတာကိုလောက်ကြပါတော့လောက်ကြလို့လဲအဲ့တည်းပဲညှိနှိုင်းရမှာပဲ
ဒီမိမယောက်ျားလှုပ်တဲ့ဟာကိုလှုပ်တာတိုင်းမိမနားလည်အောင်ခွင့်ပြုပါပဲမိမလှုပ်တယ်ဆိုမိမလှုပ်တာတိုင်းကိုယောက်ျားနေပြီးတော့နားလည်ပြီးတော့လှုပ်ခွင့်ပေးရမယ်ပေါ့တော့အဲအဲ့လိုမျိုးလို့တယောက်တယောက်ဟာဤတိုင်းရတဲ့အနေထားရောသွားတာပဲလေအဲ့ဒါကိုပဲဒါယောက်တယောက်ဟာရောသွားတယ်ဟုတ်တာအဲ့လိုမျိုးလို့ပြောတာတော့အဲ့တော့ဒါတော်တော်ကိုကောင်းတဲ့ဟာဖြစ်ပြီမယ်ဘယ်လင်မယားမှအဲကိုမိမနဲ့ဘယ်လိုညီနိုင်ရမယ်လို့ကိုယောက်ျားနဲ့ညီနိုင်ပြီးမှကွက်နေထိုင်ရမယ်လို့ဆိုတာသိရှိကြဦးရဲ့ဒီလားအဲသိရှိကြတာဖြစ်တဲ့အတွက်သူတို့လည်းအဲ့လိုရတာအတိုင်းပြင်လိုက်တာလေးပဲရှိတာပဲဘောတော့အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်သူတို့ဖြစ်ဒါမတူတဲ့ခါဖြစ်ကြတာလို့ပြောပါဘောတော့အဲ့လိုကွဲရမလားမလားနဲ့လည်းစိတ်တူဖြစ်တာဘောတော့เออกวยไล่รู้สิแล้วกวยกูเปลี่ยนตัวมาแล้วนะกวยกูเปลี่ยนตัวคือขึ้นมาขึ้นบ่มะล่ะเนี่ยแล้วดูๆดาบ่เนาะกะโลว่าบ่ตัดไหนน่ะเนี่ยเออหนีได้หนีเนี่ยล่ะบ่เนาะไม่หนีได้แม้แต่บ่เนาะเออสรแล้วไอ้เชี่ยก็กวยได้อยู่ดีเจ้าก็ไม่กวยอูฮะดีเจ้าก็บ่ได้เออทุกข์เว้ยเนี่ยเนาะไอ้ทุกข์ไอ้หนูนี่ทุกข์ก็ทุกข์ขึ้นนี่บ่ဟုတ်เด้อဒီကျင့်တာကွဲပြီဆိုတော့တကယ်ဒုက္ခဖြစ်သွားပြီဖြစ်ရတဲ့ဒုက္ခပေါ့နော်စိတ်ကြီးကွဲတယ်ဆိုကြတဲ့ဒုက္ခဖြစ်နေပြီဘောတော့ပေါင်းနေရသေးတယ်နော်ဒီညတာမှာရောလိုက်ဟုတ်တယ်ဟုတ်ငယ်တော့ဘုန်းတို့အမေတို့သူ့ဖေတဲ့သူ့တွေ့ကြတဲ့ကွဲတာပေါ့နော်အဲဟုတ်တော့ရှိသေးပါဦးဟုတ်တော့အမအကြီးဆုံးပေါ့နော်၄ယောက်ဖြစ်ဟိုကငယ်ဆုံးဟိုရဲ့အမအကြီးဆုံးမွေးပြီးနောက်ပိုင်းနေပါဗျာသူချင်းသိချင်းမတွေ့ရတာပေါ့နော်သိချင်းမတွေ့ရတဲ့ခါကျတော့ကွဲတာပေါ့ဗျာရောက်ခွဲတယ်ဒီပါလေတော့မပါဘူးဗျာဟာအော်တီမင်းစာချုပ်ခလာဗျာဒီခါဟမ်အော်တီမင်းစာချုပ်အဲ့စာချုပ်အဲ့ဒီပဲအော်တီမင်းစာချုပ်ตาวดิชื่อเลยมาบ่เนาะไอ้สาวจีได้มาเมเนเฟยกล้วยอ่ะจองเนี่ยยีท่าเอ้ออเมยเล่มทูบีกายอเมยเล่มไม่ทูอ่ะอูยาเมยเล่มไม่ทูเลยโกไอ้เราบ่ดีเยบ่ดีตู้ตู้เฟยดูเปลี่ยนอ่ะบ่เปียตู้เปลี่ยนพี่แล้วญาเบ้สุรุษิยตู้ตู้อเมยไอ้นาไอ้นี่โหลาลาพี่ตะคาลาตะคาได้ทุกข์ไปอ่ะเลยอ่ะพี่อ่ะเลยဒုက္ခပေးတဲ့အခါကျတော့မှအဲခုံးရဲ့အမေရဲ့အမေရပါတော့အဲဒါတပီးရဲ့ပေါင်းလိုက်ပါတပြောတာနဲ့နေကြည့်ပါလေကြားတော့လေသူလည်းပဲကွဲတာဒီတိုင်းကျတော့ဟုတ်ပါမလားလို့ဆာပြောလဲမြင်ပုံရပါတယ်အဲ့ဒါတော့လို့လပြန်ပေါင်းလိုက်တာလေကတော့အဲ့တော့ဟာလို့သူကကွဲတာပါလားလို့ပေါ့နော်ဟုတ်တော့အမေရလည်းပဲသိတော့လည်းပဲဒီခုခုခါတာသူများပေါ်ဘာပြောတယ်ညာပြောတယ်တော့ရှိဘူးရတော့မရှိဘူးပဲလို့သူသူ့ထိတ်နေစီရတော့ကိုပြစ်ထားတယ်ပေါ့နော်ဟုတ်တော့ဖေဆိုတဲ့သူကလည်းအဲ့လိုလိုပဲလို့ပြောပါပေါ့နော်အဲ့ဆိုအင်းတို့ဖေကတို့ရမှာတော့သူအတာဆုံးသူအနိုင်ဆုံးပေါ့နော်အင်းတို့အဖေတော်ငါတို့အဖေကတခါထပ်ပြီးနိုင်ပြန်ပြီလို့ဆိုရင်တို့အဖေကလည်းတော်နိုင်နေတူတယ်လွယ်လွယ်အောင်ပြရတာပဲတော့အဲ့လွယ်အော်ဒီမင်းစာချုပ်ထဲမှာသူကွဲထားတာကိုတွေ့ရတယ်ပေါ့ဗျာအဲ့ဒါကတော့တောက်တော်လည်းပဲနောက်ထပ်ကိုတာသမီ3ယောက်ရလာပါတယ်ဗျာကျုပ်ဝေးတဲ့အဖြစ်ပေါ့ဗျာတော့အဲ့တော့ဩလို့လူတွေကမလွယ်ပါလားလို့တော့သူပေါင်းကြတာပေါ့ပထမတည်းကမွေတုံးကကလေးကကွဲကျင်တာပေါ့ကွဲပြီးပြီလားကွဲရစာချုပ်ကိုရေးတော့တာလေတယောက်ကကွဲနိုင်တယ်တယောက်ကမကွဲနိုင်တယောက်ကလည်းမမထိုးဖြစ်တယ်ဟုတ်တယ်ဒီလိုဆိုအမေလည်းအကြီးဆုံးမွေပြီးကလေးကသွားကြရအောင်မိအဖကိုပြစ်ထားခဲ့ရအောင်ဟုတ်လားကလေးကအမေဘယ်နည်းသွားမှာတော့သွားကြစို့လို့လုပ်ကြတယ်ကိုပြရလားအကြီးဆုံးအကိုကြီးကဒီကတည်းကလည်းရှိပါအဲမွေးတက်ကတော့နောက်ထပ်10ယောက်ပြည့်အောင်ရှိပါဟုတ်လားပထမတစ်ယောက်ခရေမတက်လိုက်တဲ့ဟာ
အဲနောက်ကြတော့မဖြစ်နိုင်တာနဲ့ကဲပါတော့ဘောတော့ဘောတော့လည်းမဖြစ်နိုင်ပါဘူးနော်ကလေးနောက်ဆုံးမွေးတဲ့အချိန်ဒီကိုကွဲရမယ်ကွဲရမယ်လို့အဲ့တော့ကဟာမရတာကတော့တကယ်လို့ဘယ်လိုဘယ်လိုဒီမင်းကြီးကဘယ်လိုရလဲဒီကရလေးအဲ့ခင်ဗျားတို့အမေနဲ့ဆွေမမဟုတ်ပဲနဲ့ခင်ဗျားတို့ရဲ့အကိုကြီးပါနော်အကိုကြီးနဲ့လည်းလည်းဒီလိုပါပဲဒီလိုပါပဲကိုပါပဲကိုပါပဲဒါတကယ်ဘသူကအေးချမ်းပါဘူးလားဟုတ်ပါဒီရတော့ကိုကြီးနဲ့အကိုကြီးတို့လည်းမရနဲ့ကွဲမှကွဲမှနဲ့ခင်ဗျားအဲ့ဒါလည်းပထမကလေးတယောက်တုန်းကကဲသူစိတ်တိုင်းမကြတော့လေကလေးပွေးပြီးသားပြီဆိုကြတာမိမလုပ်တဲ့သူကလည်းကလေးနဲ့ပဲသူကပြောနေတော့ပါဟုတ်တော့လားနော်ကလေးနှုတ်တိုက်လိုက်ကလေးပွေးဖက်ပြီးဒီကလာတိတ်လိုက်ဟုတ်တော့လားနော်ယောက်ျားသိကြီးဟိုတော့မဖြစ်နိုင်တော့ဘူးလေယောက်ျားလူကျင်တဲ့အဲသူ့ပေါ်မှာပဲဒီခါရဲ့ရှင်းနေတတ်တယ်ဆိုတဲ့အပိုင်းပေါ်ရနော်အဲ့ဒီပဲတော့သိပ်မတွေ့ရတော့ဘူးသူကတခြားလည်းပဲချစ်ရတာရှိလာပြန်နေတော့တယ်ဟုတ်လားအဲ့ဘာလုပ်တဲ့သူကလဲအဲ့လိုနဲ့စိတ်ဓာတ်တွေလည်းပြဲပြဲသွားကြတာဗျာဒီလားပြဲပြဲသွားရင်နေပြီးတော့အဲမြောက်တော်လောက်ဝေးပြီးနောက်အထိမကွဲဘူးလို့ဆိုတော့လည်းအဲ့လိုနဲ့ပြန်ပြီးတော့လည်းကြည်သွားကြပြန်မှာပေါ့နော်ဘာလို့ရပါလို့လဲဟာဆိုတဲ့သဘောမျိုးနဲ့နေပါပေါ့နော်တော်တော့လောက်ကလောက်ကစားထားတာ။စာနဲ့သွားလို့ရတယ်။တပြောလောက်ဖြစ်ခဲ့လဲ။တပြည့်တော့ရဲ့အိမ်သားမှာအဲ့လောက်ရှိတပြည့်တော်ကလည်းအဲ့ဒီအဲ့ဒီမှာဇုံကြီးကဒီကလည်းအဲ့ဒီလိုမျိုးအဲ့ဒီစားအောင်ဆိုတော့ခေါင်းကမဖြစ်ဘူးဆိုတော့လေ။ဟုတ်ပြီ။အဲ့ဒါကဒီကိုချက်နာနေကြတော့ပုံချက်ညမှာအောင်ပါလေ။ဟုတ်ပါရဲ့။ဒီကအရင်ကျန်တော့အဲ့ဒီဂရီဒီပေါ်တော့အခုပြန်နေ။အမေကပြောတယ်။အဲ့ဒီဘက်ဟုတ်တယ်ဟုတ်တယ်လား။ဘုလိုလို့ဆိုတော့သူ့စိတ်ကကိုယ်စိတ်မှာမဟုတ်တာဟုတ်ရနော်။ဟုတ်ပါပြီ။သူ့စိတ်ကလည်းသူ့ရဲ့မျက်စိတို့နားတို့နှာခေါင်းတို့ရှားတို့ကိုယ်ရတဲ့ကိုယ်တော့နေပြီးတော့ဒီအာယုန်နေလျောက်ဒါဖြစ်ပေါ်နေတဲ့စိတ်ကိုယ်စိတ်ကလည်းကိုမြင်တာတွေကြားတာတွေအဲ့ဒါတွေကနေပြီးတော့ဖြစ်ပေါ်နေတဲ့စိတ်ဟုတ်တော့လားနော်အဲ့လိုဆိုတဲ့အခါကျတော့ကိုမြင်တာကြားတာနဲ့သူမြင်တာကြားတာသူမတူတာနော်ဟုတ်ပါဘူးသူကျင်လည်းခဲ့ရပူတဲ့နေရာနဲ့ကိုကျင်လည်းခဲ့ရပူတဲ့နေရာနဲ့လည်းမတူတာဆိုတဲ့အခါကျတော့စိတ်ချင်းကမတူတာဆိုတဲ့အခါကျတော့ဘယ်လိုလုပ်ပြီးပေါင်းနိုင်ပါလဲနော်ဟုတ်ပါဘူးတမိသားနဲ့တမိသားကိုသိတယ်ဟုတ်တယ်ဟုတ်တယ်ကမွေးတာဟုတ်ပါဘူးကိုမိဘကမွေးတာဆိုတိတ်ခဲ့ဟုတ်ပါတယ်သူမိဘကမွေးတာကျင်းတော်မှလည်းအကြီးနဲ့ငယ်လည်းတိတ်ရမှာတဲပါတော့နော်ဘာလို့ဆိုတော့အကြီးလုပ်တဲ့သူကမြင်တာကြားတာတွေကလည်းငယ်လုပ်တဲ့သူကပဲမြင်တာမြင်မှုကြားဖို့ဝင်လဲပေါ့နော်အဲ့လိုမျိုးလို့ဆိုတဲ့အခါကျတော့တကယ်တက်ပြန်လာပြီဆိုရင်ငယ်လုပ်တဲ့သူတက်ပြောင်းတဲ့အမြင်လေးကြားတွေသိတယ်လည်းပဲဒီလုပ်တဲ့လူကမသိဘူးပြောပါပေါ့နော်အဲ့တော့ပြောလို့ဆိုတော့လူတယောက်နဲ့တယောက်ကမတူတာဆိုတဲ့အခါကျတော့မကြည့်ရင်တော့ညီဦးရတယ်ပါပါ။ညီပါညီပါနော်။အဲ့လိုမျိုးလို့ကြည့်ရမယ်လို့ဆိုတယ်စိတ်စိတ်မဖြစ်ဘူးရနော်ကိုယ်စိတ်နဲ့ကိုယ်ပဲကိုယ်စိတ်နဲ့မဟုတ်တဲ့ဟာကိုသူကလုပ်ပြီဆိုရင်အကွက်လည်းမခံနိုင်တော့ဘူးပေါ့နော်ဟုတ်တယ်အဲ့လိုဖြစ်တာတကယ်လို့ဖြစ်ကြတာဗျာတော့ဒီနေ့အတက်ရတော့ကိုယ့်ကိုတွေးရတာဟောကိုယ့်ရဲ့အလိုဒီနိုင်လာမှာလေကိုယ့်အလိုနဲ့ကိုယ်ကကိုယ်မရှိရင်ပြင်းနိုင်တာပဲဆိုပြီးတော့အဲ့လိုမျိုးတွေးပြီးတော့နေသွားတာကိုယ်နဲ့အတက်ကြီးရတယ်အဲ့လိုလက်ခံတာဘုရားရရလားဟောဒီလိုဒီလိုလည်းဆောင်တတ်တာတော့ဒီခံလက်ပြောက်ကိုကျင်းနေကိုကိုဖတ်ဆက်လိုက်လို့ကိုဖြစ်ချင်ရင်ဟောနေခန္ဓာကိုယ်ကမလိုက်နိုင်ရင်ဆန်းနေအရင်ကရှိတယ်။ဆက်ကြတော့ဒီလိုကတော့ကိုကိုကလည်းမဖြစ်နိုင်ဘူး။ဒီကလေးတွေပေါ့ကလေး။ဒီကတော့ပတ်မှုမရှိဘူးသူရအဲ့ဒီမှာဒီကတော့ရေချာတော့ဒီလိုကလေးမောင်
ที่ว่าเนี่ยเปล่าล่ะถ้าที่นี้แต่มันขังเนี่ยจะไม่ช่องเจอจะทําไม่ได้เจอแล้วจะไม่ไหวเจอแล้วก็ทิ้งๆกระดิ่งปัญญาเตียนเอาแต่เอาเนี่ยแล้วก็ทีนี้ก็เนี่ยซื้อซากเนี่ยแล้วก็ทีนี้ต้องมีรูปคนรู้อ่ะเนี่ยไม่มามันแล้วก็อ๋องั้นน่ะอยู่งั้นตัวเรามันยิงก็เช็ดตาบาเปียไอ้เบี้ยงกะก็เราจะไปเจอตาเช็ดตาอืมเออเช็ดตาอ๋องั้นน่ะอยู่มันยิงก็ มีมาบุรีแกลงมาป่ะเดี๋ยวมาเส้นหยิบเดี๋ยวลุกแกล่ะเอาดาวอย่าจ้าแหละถอดแน่นี่ยาเอาแน่นดีล่ะเนี่ยไอ้ไงลุกๆขึ้นจะตะบลุงเนี่ยโอ้เรนเนี่ยว่ะเออพี่บาหลุดเดียวบ่เนาะใช่มั้ยเออตัวพี่สู่พี่ดีละเสร็จเดียวเนี่ยตัวญาล่ะ ตัวไอ้ลูกอ่ะถอดคันน่ะจ่าเลยอ่ะดิล่ะใช่มั้ยเค้าตะคาจ่ายเลยไปบ้ากล้วยก็กล้วยก่อนอย่างเงี้ยเออไอ้แม่บ้าไม่อยากเปลี่ยนเนาะไอ้แม่บ้าเนี่ยตัวกล้วยก่อนอ๋อกล้วยก่อนตะคาเออลุละเนี่ยเออลุละแล้วคราวจ่าแล้วแม่บ้าเนี่ยไอ้แม่เดียวไข่อยู่เนี่ยแม่บ้าเดียวอยู่ได้คราวจ่าไอ้แม่บ้าเลยไปตะคาเลยใช่มั้ยตะคาถอดจ่ายอ่ะไอ้ถอดจ่ายไอ้แม่บ้าเนี่ยกล้วยอย่างอ่ะ ไอ้กล้วยน่ะจะดูเนี่ยเอาล่ะตรงนั้นเราไม่ดีกล้วยไปได้บ่ยาเอาแล้วน่ะขาตัวจ่าไปเออตะนี่တော့ไอ้ปีโหยောက်ล่ะปีอ่ะเค้าเรียกหมอบยาพอสู่ลาปีนี่สุดเสียพอตั้วจะขู่จ่าเลยตรงนี้เลยตรุณีนี่เนี่ยญาเนี่ยตอนน่ะแหละตัดเลยอ่ะเนาะไอ้ตัวเนี่ยมาดูแล้วก็ซ้อล่ะบ่เนาะฟังคู่ตัวเนี่ยพอได้ก็จะ เออลวยดีละขึ้นเดียวเนี่ยတွေ့တယ်တဲ့အဲဒီလိုက်ခြင်းเดียวเนี่ยတွေ့တယ်ခါကျတော့ရှောင်းနေပါဆိုလားထိုင်ပြီးတော့နေကြတာဆိုလာပြန်တော့အဲဒုနေတွေ့တဲ့ခါကျတော့အဲဒီလိုက်ခြင်းလည်းကြည့်ကြတယ်ပေါ့နော်အဲဒီခါကျတော့အဲသူတို့ကားပြောကြတာပေါ့အဲငါတော့ကြိုက်နေမှာမဟုတ်ပါဘူးပေါ့အဲလိုဆိုတော့ငါထောင်ကြတာငါလည်းထောင်လည်းခဏခဏကြတာထောင်ကြပြီဆိုရင်လည်း อ่าถอดจักรู้ไม่มากวยตัวล่ะกว่าเหี่ยวต้องชื่อไปก่อนก็ไม่จริงมาผู้หาเป็นตัวไม่เล่นได้หรอกเข้าใจเสียชาวอ่ะบ่ไอ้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 ไ
တတိယတော့တယောက်ခင်းနဲ့မှတ်ကလေးရဲ့တတိယနဲ့ပြီးပြီလာတော့မှတ်ကလေးနဲ့တတိယနဲ့ဒုတိယပုံပဲလုပ်သားကြတော့တတိယမနေ့ကချမ်းရောက်နေ့လည်းပိုင်းဆိုမိသွေးတွေလှည့်ရောက်တတိယအဲ့လိုအဲဆိုကိုဘွားအကြောင်းပြီးတော့ကိုသားသမီးလေးတွေကဘွဲ့ဒီဘွဲ့ဒီရအောင်ထားနိုင်တော့ပေါ့ဗျာ၃ယောက်ပဲဆက်ဆက်တော့ကိုတတိယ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 ကျမရုံတော့တင်ပေးလို့ပြရအောင်။ဟုတ်တယ်နော်သူရဲ့ဒီလူမှုရေးလည်းပဲပြပြလဲလဲလေးဖြစ်ခွေရတဲ့လူရပါလား။အဲ့လိုပါမဟုတ်ဘူးနဲ့သတိသာကံဖြစ်ရတဲ့လူလေးဖြစ်လာရင်လည်းဘာမှလုပ်လို့မရဘူးနော်။အခါအဲ့ကလေးလေးပြပြလဲလဲနဲ့ခါရဖြစ်တယ်လို့ဒီမှာခါရတဲ့ပညာလည်းပဲသင်ရမှာမဟုတ်လား။ဟုတ်တယ်နော်။ဒီနေ့တင်လာဆိုလည်းတနစ်နဲ့လည်းပြီးဘူးရနော်မှန်ပါဗျာ10နှစ်နဲ့လည်းပြီးဘူးရနော်မှန်ပါဗျာအပြောလို့ရှင်တော့ပွဲတစ်ခုရဖို့အတွက်ဆိုရင်တော့ဒါတော်တော်ကြီးကိုငွေကြေးတင်တာတွေလည်းကုန်ကြရမှာပဲဗျာကုန်ရပါမယ်ခင်ဗျာအကုန်ရင်တော့ရကုန်မရဘူးနော်ဟုတ်ပြီရှင်မှတ်ကလေးလေးရောက်ရောတပည့်ရောသမီးလေးရောတနေ့ချက်အောင်ပါဗျာ10တောင်းဟုတ်ဟုတ်ကဲ့အောင်ဟုတ်ကဲ့ဟုတ်ကဲ့အောင်တော့ဒီတော့အာဝန်တာလိုက်ကြလို့အာတိတ်ဟုတ်တာပေါ့ဗျာဟုတ်တာပေါ့ကိုအောင်တယ်လို့ပဲဟောတာပါပေါ့ဗျာဟုတ်ပါဟုတ်တာဟုတ်တာဟုတ်ဟိုမောစကားတော့ဒီအနေနေဟောတော့ဒီကြင်ဦးလို့ပြောတယ်တယောက်နဲ့တယောက်အမြင်ချင်းမတူဘူးလို့ပြောတော့မှာဟုတ်တယ်ဟုတ်တယ်မြင်ချင်းမတူလို့မတည့်တာတည့်ချင်ရင်အမြင်ချင်းပြရမှာပေါ့လို့ပြရဟုတ်ဟုတ်တယ်အဲ့ဘုံဘုံအဲ့အမြင်ညှိတာဘလူညှိတာလို့ပြောဟုတ်ပါဘူးပြောပါဦးကဲသူလုတ်တယ်သူလုတ်တယ်ဆိုရင်ကိုကမလုတ်တင်ဘူးလို့သူ့ကိုပြောမှာဆိုတော့အေးငါတရားဒီလိုဖြစ်ပါတယ်လို့ဖြစ်ပါတယ်သူပြောပါပေါ့နော်ဟုတ်ပါဘူးသူ့ရဲ့အဖြစ်ကို
เออกูก็နေပြီးတော့ပြေတော့ဖြေနိုင်ရလားဗောမဖြေနိုင်ဘူးဆိုရင်အေးသူဖြစ်တယ်လို့ပဲဖြေရတော့မှာဘောလို့ပဲဖြေရတော့မှာမဟုတ်လားအဲလူဖြစ်တာဗောနော်အဲ့လိုဟုတ်တယ်ကိုကနေပြီးတော့တကယ်ပဲသူ့ကိုပြောင်းလဲသွားအောင်ပြောနိုင်တယ်အဲ့ဒီကိုပြောလိုက်တဲ့စကားကတော့ဖြင့်သူကနေပြန်ပြီးတော့ဒါကလေမကြော်လွှားနိုင်ဘူးဆိုတော့ဗျာကြော်လွှားနိုင်ဘူးဆိုသူကလည်းဟောအာဟုတ်ပါတယ်အဲ့လိုပဲလောက်ပါဘောဆိုပြီးတော့တွေ့လဲလိုက်ရပါတော့ဟုတ်လားသူကအဲ့ခရယ်ဘယ်လင်းမရပါအဲ့လိုဖြစ်နေတာမရှိဘူးဗျာမောင်နှမရောညီမရောတာမီတွေရောကိုကိုကိုပဲလူလူချင်းလူတွေကကြည့်ကုန်မရှိဘူးဗျာနော်အဲ့ကြည့်ကုန်မကြည့်ရဆိုဟိုးတို့အခုဒီတရားဓမ္မကိုလိုက်တဲ့အခါကျတော့ပိုးပေါ်လင်းလာကြသေးလားဟုတ်ပါဗျာဥပရုပဲမိုးသူတို့ဆိုတဲ့သူတွေကနေဟိုးတို့အာကြံနေရလားသတင်းစာတွေရလားမသိဘူးဆောင်းသွားရေးတာဗျာပြီးတာတော့ပြတဲ့တော့ကတော့လည်းရေးတာပေါ့နော်အဲ့ဒါဆိုဘုရားနေပြီးတော့ပြုတ်ပြန်ပြလိုက်တယ်ဒါဒါဒီလိုဖြစ်တယ်လူဖြစ်တယ်ဆိုတော့သူတို့ကြော်ပြီးတော့ဗျာနော်အဲ့သူတို့ကလည်းဘာမှပြန်မရေးနိုင်တော့ဗျာနော်ဘုရားဆိုနှစ်ကြိမ်သုံးကြိမ်လေးကြိမ်ရေးတယ်နှစ်ကြိမ်သုံးကြိမ်လေးကြိမ်နိုင်ကွယ်လဲအပြည့်ပြန်ပြီးတော့ဖြေတယ်အပြည့်ပြန်ဖြေတော့ကဲသူတို့ဘာကြော်နိုင်သေးလဲနော်အဲ့လိုဖြစ်တာဟုတ်တော့ဘုန်းခတ်ရေးတာပေါ့ဗျာအကုန်လုံးတခါတည်းပါတဲ့အဲနေပြီတော့ပါဆလောက်ပါဘုန်းကြီးတော်ဟာလေရေးတယ်ဘုန်းကြီးတော်ဟုတ်လူပဲထွားရလေဟောဘုန်းကြီးထွားရလေသူကဓမ္မတုတေတည်တယ်ဟုတ်တယ်သူကဟောလေမောအပြည့်ဆေထေရဝါဒဗုဒ္ဓသာသနာပြုတက်ကဆိုရဲ့ก็บาบอคาลาติจะเราล่ะไม่ติดกวนท่านนี่ดูเลยเปียเนาะอ๋อไอ้ดูยีเลยเปียไอ้ดูยีอ่ะแล้วก็อกก็เปลี่ยนผีไล่ตาตู้ก็ผีไหนตาลูกไหนจะรอดีออกกว่าลูกสุดแล้วหากูไม่ชื่ออูยไอ้ตู้ก็ผีไล่ตาอ่ะตรุอดีเนี่ยเปลี่ยนพี่แล้วไหนจะรอไม่รู้ลูกสาเมียวลูกเนี่ยเปลี่ยนพี่แล้วไม่ลาไหนลูกสุดไอ้ลูกไม่ลาไหนเนี่ยด้วยตรุသူကြိုကြော်လားသွားနေတာကြာသူကရှုံးတာပေါ့ဟုတ်တယ်သူရုပ်သွားတာအဲ့ဒါလေနောက်ဆုံးထောက်ကြပြီးမှနော်ပြန်ပါဗျနောက်ဆုံးထောက်ကြပြီးနောက်ပိုင်းမှာအဲသူတို့ကြုတ်ကိုဘယ်လိုမှလည်းလုံးလို့မရတဲ့ခါကျဆောင်းမတွေရေးကြတော့တာဟုတ်ပါဘူးဆောင်းမရေးတဲ့ခါကျအပြစ်တင်တဲ့ဆောင်းမတွေပေါ့ဗျာဟုတ်ပါဘူးအဲနောက်တစ်ခါတခြားခေါ်ရင်းနေရာနေပြီးတော့သူရဲ့အဲ့ဒီကလည်းရေးတယ်ဗျာနော်အဲ့ဆရာလေးဘသူတွေကနှစ်ယောက်လေဟုတ်ပါလေဖြိုးပြေအောင်လားမသိအောင်ဟုတ်ဘူးပါတယ်တိုးမြင့်အောင်ဟောတိုးမြင့်အောင်ကလည်းရေးတယ်ဓမ္မတုတီတီရေမိုးသူရေဟုတ်တယ်ဆရာတီရေဒုတီတီ ABT ဟုတ်တယ် ABT ရေအဲ့သူရေးကြတာဆိုလို့ရှိရင်အကိုတက်ထားလို့ရှိတယ်လေဟုတ်တယ်ညကိုတဲ့ကျတော့အဲ့ကျသူတို့ကဂျာနယ်လေးရေးဆရာတော့ဂျာနယ်လေးထည့်လို့ရတယ်ရအောင်မရတော့ကျုပ်ကလည်း live ပုံမှာတရားလိုက်ပါတယ်ဟုတ်ရတာဖြစ်ဖို့ကိုအဲ့ဒါသူဖြေတော့ကိုကျုပ်ကလည်းဖြေတာသူတို့ကလည်းအตาလေးဖြေတာရတော့အဲ့သူတို့တွေဝါဘကွာနေပြီးတော့တခါတဲ့ခန်းစားချက်ကြီးနဲ့ဖြေတာမဟုတ်ဘူးသူတို့ခန်းစားချက်နဲ့ဖြေတယ်ဆိုရင်သူကကိုယ်ပေါ်မှာပြောထားတာမပြေဘူးဆိုတာဗျာနော်ပြေဘူးဆိုခံစားချက်နဲ့ဖြေရအောင်ဟုတ်လားဟုတ်ပါဘူးခံစားချက်နဲ့ဖြေရင်သူ့ကိုအပြစ်တင်တာ ड़ी ဆိုတာ ड़ी ဖဲတာ ड़ी ပါလာမှာမဟုတ်လားပါပါတစ်ခုမှမပါဘူးကြောက်ကလေးလားအဲသူကတော့ကြောက်ကိုတခါလဲဆိုတဲ့သဘောဖဲတဲ့သဘောမျိုးလိုနေတယ်ပါတော့အဲရေးကြပါလေဗျာဒီမှာတစ်သက်ပဲကိုကနေပြီးတော့ဆိုသလိုဖဲသလိုနဲ့ပြပြီးတော့တုတ်ပြပါဟုတ်လားဒါဒီလိုဖြစ်တယ်ဒါဒီလိုဖြစ်တယ်ဟိုဟာဟိုလိုဖြစ်တယ်နဲ့ဆိုပြီးတော့ကိုယ်ကိုပြန်ရှင်းလိုက်တယ်ခကြအတားဒီလိုပဲလို့ဖြစ်လို့လဲပါတော့ကာဒီစက်ပါသူတော့တုံ့ပြန်အောင်ရနော်တုံ့ပြန်နိုင်ဘူးသူတို့ကာသိမှမသိရဘူးဟုတ်တယ်ဟုတ်တယ်ဒါပေမဲ့မတုံ့ပြန်နိုင်တယ်လည်းညီတာတော့မညီဘူးကွာအေးပေါ်ကျွတ်တို့နောက်တော့လိုက်တော့မလာဘူးပေါ့ဘာလို့ဆိုလိုက်လာရဲဆိုရင်လည်းပဲသူတို့ပြတ်သွားမှာမဟုတ်လားသူတို့ပြတ်သွားပါဆိုမဟုတ်သူဆိုဘုန်းကြီးလောက်ညာပေါ့နော်တဲ့ဘုန်းကြီးဖြစ်တာပြတ်သွားမှာမဟုတ်လားပြတ်သွားပါဗျာအဲအဲ့လိုမျိုးလို့မခံနိုင်တော့သူတို့အသာလေးငုတ်တယ်ဟောဒါဟိုအခုခရဘောနော်
哦，我这个来的，好的。我那都是下的，我那都是开哈，普地交际馆呐，普地老家了嘛的。好的，普地老家。哎，普地老家的哦，是有点啊吧呗，是有点点啊吧呗，在下掉去，哎，在下掉个多了一点。哎，多了你不着，哎，朋友多没呀？ไอ้คนเนี่ยแกเสียออกมาเสียเลยวะเนาะไอ้เราพูดเนี่ยเปล่าอ่ะฮะตัวกระดูกแกหมอกูเขาไอ้เจ้าพูดเลยแกเสียเลยยาผ่าเราก็เปล่าไรแต่เนาะคืออ่ะที่เราว่าพูดเลยเอาเด็ดเขาเรียกว่าตัวที่เราว่าพูดภาษาอุตรวะตัวที่เราว่าใครฮะบอกตัวนี้ตัวที่เราว่าอะไรเนี่ยทุกข์กับพี่ที่สุบันกับว่าเราบอกว่าเราเลิกทาราตัวเรื่องอะไรเนี่ยยิ่งทันยามันดูว่าเอลูกสาวเป็นเอลูกยามาเราไม่เจอเลยโอ้เอลูกก็ยี่เลยนะไอ้ลูกเนี่ยแล้วเจ้าดูแล้วสิเขาดีเลยอะโอ้กล้านี่แหละสิเตี้ยวว่าจะดูยันอยู่ล่ะพี่โอ้โหเนาะอ่าที่พวกนี้ว่าหมดแต่สงเปียดที่ว่ามาญาณเนี่ยสิเตี้ยวว่ามาเปล่าอยู่ล่ะเตี้ยวว่ามาเปล่าสไนดากูแล้วกูอ่ะแต่บางทีรู้เลยรู้สิจะว่ากูรู้อย่างที่เช่นนั้นเอาเนาะไอ้รู้เช่นนั้นนะเฮ้ยได้สิเนาะเปล่ามาวะเนาะเกี่ยวกับใครนะตาตาตมาเนี่ยเสียรอเนี่ยลูกตรงอ่ะไหนมาเต็มเลยเอ้ยอยู่อ่ะล่ะไอ้ตาตมาเนี่ยว่าแหละนี่ยุคเนี่ยตะแกกูเว้ยโบบาวาลีပြောနေอ่ะเว้ยครับยุคอ่ะပြောได้สกาลีอ่ะโบบาวาပြောรู้แหละดูดิโดไฉ่ตาล่ะครับเนี่ยตาตมาเนี่ยมาแล้วเนี่ยจะได้ตัวมาตะแกปุ๊งเนี่ยก็ไม่เยอะเสริมสักอู้กว่าเลยပြောเลยครับโอเคเยอะจังมาเลยคือว่าเลยตะแกกูเว้ยยุคที่ว่าไทยไอ้ธรรมะที่ว่าไทยชาลีอ่ะโหก็ไทยป่ะครับมีอ่ะครับเนี่ยโอเคยีซะหน้ามาเนาะคือว่าเลยไอ้ด่าโหเนี่ยจะจ้องอ่ะไอ้จ้องอ่ะอโมเลียนิดๆเลยคือไอ้ตัวไอ้คือว่าเจอดิเปลี่ยนพงนี้ตัวจะนอนลงลูดีกว่าอย่าเปลี่ยนหน่อยสิครับโอเคให้ๆๆหน่อยนึงประมาณนั้นลองนะลองนะลองนะลงเดียวยังไม่ได้เลยเลยก็ยักเอ้ไอ้ลูกฮ่าๆกูไม่รู้หรอกนะไม่รู้หรอกแต่ว่ารู้หรอกเนาะไอ้เฉยจ้ะเนาะเจ้าเนี่ยก็ย่อละบ่เนี่ยตะเกเว้ยกูอ่ะตีเลยละเพียงนี้นี่ทีละมาเลยเนี่ยลูกเค้าไปบ่นตะคูแต่ตัวแหละเมฆวินนี่ไม่ออกหรอกล่ะเออครับไอ้เจ้าเมฆตมะเลยยาแล้วนี่บาเลยสวยแต่เจอไม่เอาใส่มันล่ะมาล่ะคือเมฆน่ะดิผีวงใช่แล้วปุ๊บเนาะผีวงน่ะดูเบลือเล่าบ่รู้มาเสียนะป้าเลยรู้แล้วไม่เอาแล้วเปล่าวงอูครับมันเลยรู้แล้วไม่เอาแล้วไม่เปล่าวงเออรู้แล้วไม่เปล่าไหนรู้สวยแต่เจอแล้วเออตัวนี้ไปแล้วกูเปลี่ยนเมียแล้วว่ะไอ้ลูกผู้ชื่อไปเรียกมาแล้วว่ะเนาะใช่มั้ยอ่ามาบ่ลูกเออจะเปล่าอีกล่ะนี่ไม่รู้เบลูป้าลูกแหละลูกเห็นเนาะแล้วเว้ยตะแกรงจุกว่าแต่อัจฉะแหละไม่ติดรู้ลูกคือเห็นเนาะแล้วเว้ยเออเปลี่ยนขี้มาบ่เนาะเอามาจุกว่าไปอ่ะมาล่ะชีกาอู้ดิเอออยู่ทัวร์ลงจ๋าทีนี้พี่มาหนีจ๋าเลยสาชีกาอู้ดินอกกูหยอดไล่ไปไม่ได้หรอกตู้เจ้าอุดิเนี่ยหนีลุล่ะบ่ครูก็တော့แกตะปะตะโหตูตั้วพั่นเลยตะปะตะตูตูอ่ะพั่นไหนลุล่ะบ่ตะเกยจ้ะรอตะปะตะเสียตีตู้หลุดออกลุสุดะหลุดออกอ่ะจะไม่คว่ําอ่ะลุตูตะปะตะหลุดหนีได้ล่ะบ่หลุดติงล่ะสว่าโหลโอเคแม้คว่ําแม้เรียอาตายะไปสิล่ะดีตะปะตะเราเสียหนีเส้นเอาโหลโหมะตะปะตะโหดาบริเพียบพอพังแค่มาโหลโอเคถ้าปิตุ้ยเนี่ยอัญญสุขันธะ
မရပဲနဲ့တော့ဒါသူ့ကိုဖမ်းလို့မရဘူးလို့ပြောကြအဲ့ဒီပါပြည်သူလူတော်ကမရှိပဲတဲ့ဟုတ်တော့ပါတော့ဟုတ်ပါတယ်အဲ့လိုဆိုရခကြဘယ်လိုလုပ်ပြီးတော့ဒါဖမ်းလို့ရပါတော့เนาะဟုတ်ပါအဲ့ဖမ်းလို့မရပဲနဲ့ဖမ်းလိုက်တယ်အောက်ကသမတလုပ်တဲ့သမတကိုဒုတိယသမတကိုခါတယ်ယာယီတက်တာခါလိုက်တယ်အဲ့ဒါဘယ်သူခံရမှာလဲဆိုတော့လေသူ့တော်ခံရမှာလို့ဒီအောင်ဦးတွေကဆိုထားတယ်သူတွေ့နေပြီးတော့ခံရတာဖြစ်ပါတယ်ဟာတော့အဲ့ဒါကလည်းပဲတွေ့နေပြီးတော့ပါတာပဲပေါ့လားပါတာပေါ့ဒီအစ်ကျော်ဒီမှာလည်းပေါ်တာနေဟုတ်ပါတယ်။အရင်ကြီးနေပြမလားလို့ပြောတယ်။ဒီကောင်နဲ့သင်္ကန်းသက်တော်ဖြစ်သွားပြီဆိုတော့ကောင်းတော့ပါတော့တော့ဒီအိုက်ဘဝွားကြတဲ့သူတွေလည်းပဲစိတ်ရက်တွေကိုွားတော့လဲ။အဲအိုက်ဘဝွားလို့ရှင်လဲနေဝတိညာနာတိညာပဲပြန်တော့ထုံးရလိမ့်မယ်။တို့ရရဲ့နေဝတိညာနာတိညာလို့ဆိုရချက်တိညာမရှိတာလည်းမဟုတ်ဘူး။ဒါလေးပြီးရဲ့မှတ်မိတဲ့တိညာတော့ရှိတယ်။တခြားမရှိတော့တခြားတိညာမရှိတော့ဘူး။လူဟာပြောလို့ဆိုတော့လူဟာခန္ဓာ၅ရပ်ရှိတာမဟုတ်လား။ဒီဘက်ခန္ဓာဆိုလည်းရှိတယ်ဝေဒနာခန္ဓာဆိုလည်းရှိတယ်တိညာခန္ဓာဆိုလည်းရှိတယ်မဟုတ်လား။အဲနောက်သင်္ခါရခန္ဓာဆိုဝိညာဉ်နဲ့ခန္ဓာဆိုတာရှိရမဟုတ်လား။ရှိပါတယ်။ခန္ဓာ၅ရက်ထဲဟာဒီညက်ခန္ဓာကိုဖြတ်ပလိုက်မယ်ဆိုတော့ညာရှင်းပါဘူးညက်ခန္ဓာဖြတ်ပြလိုက်လို့ရှိရင်တွဲနေပြီးတော့တခါလဲလူပါဒီခန္ဓာ၅ရက်ကမွေးရနေပြီးတော့သေထိရတော့ဒီခန္ဓာ၅ရက်ကတော့ရှိတာပဲလေရှင်းပါဘူးဟုတ်တယ်လို့ယူဘခန္ဓာရှိတယ်ဆိုရင်ဒါကပြောစရာရှင်းပြောမယ်လက်လှုပ်ရှားစရာရှင်းလှုပ်မယ်ခြေထောက်လှုပ်ရှားစရာရှင်းလှုပ်ရှားမယ်ဟုတ်တယ်လားနော်အဲအဲ့လိုမျိုးလိုဖြစ်နေတာကွတ်တာယူဘခန္ဓာပဲကတော့အဲ့လိုမျိုးလိုလူရတတ်တော့ရှင်းနေပါရဲ့နဲ့အဲဒီခါလည်းဘာမှလက်ကလည်းမလှုပ်ရှားတော့ဘူးတောက်ကလည်းမလှုပ်ရှားတော့ဘူးပုဆက်ကလည်းမလှုပ်ရှားတော့ဘူးတဲ့ဒါပြောစင်တော့လူဘာမှအသုံးမချတဲ့လူကြီးဖြစ်သွားတာပဲဟုတ်လားဖြစ်သွားပါလေဒါပြောရုပ်မရှိတော့ဘူးကနော်အဲရုပ်မရှိတော့တယ်လူကြီးဖြစ်သွားတာပေါ့တော့ဟုတ်ပါဘူးတကယ်လို့ပါအာယူဘရောက်ပြီလို့ဆိုရင်သူဘာမှမလုပ်တော့ဘူးလေ။ဘာမှမလုပ်တာကိုယ်တိုင်ကိုယ်ကမလှုပ်ရှားတော့တာပဲမို့လား။အာယူပါ။အဲဟုတ်တယ်သူကယူဘခန္ဓာမရှိတော့ဘူးသူက။ဟောအဲ့လိုဖြစ်တာကနော်။မှန်ပါဗျာ။အဲလိုဖြစ်တယ်လို့ခုနကတော့ရုပ်ရှုတဲ့လူကြတော့သူ့ဘာရုပ်တော့ရှိနေတယ်။ယူဘခန္ဓာရှိတော့ဘူး။ပညာမရှိတော့ဘူး။ဝေဒနာလည်းခံစားရတာလည်းရှိသေးတယ်။အော်ဒီညာရှိတော့ဆိုရင်ဒီကနာရှိလို့ဆိုဒီကနာ၄ရက်ကဟောကြောက်တာယူပါတော့ဒီကနာ၅ရက်ကယုတ်ဆိုယူပသနာဝိညာဉ်ခန္ဓာဒီညာခန္ဓာဒီခါရခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတဲ့ဒီကနာ၅ရက်ပေါ့ဗျာဒီကနာ၅ရက်ကလူပါရှိကိုရှိပါပြောပါအဲကျုပ်တို့ဆိုကြတော့လက်နှစ်ဖက်ရှိတယ်လူပါလေအဲလက်တစ်ဖက်ကခါရအဲလက်တစ်ဖက်ကျိုးသွားတယ်ဆိုလို့ရှိရင်ကိုယ်ကဒီလူရောက်ပြတော်တော်ကိုအနေခက်ပါပြီလို့ပြောပါတော့လားအဲ့လိုတချောင်းတချောင်းရှိတယ်အဲ့ချောင်းတချောင်းလည်းကျိုးတာပြီဆိုရင်တော့ဟောဒီလူရောက်ပြတော်တော်ကိုခက်ခက်ဖြစ်သွားပြီပေါ့တော့ခုလည်းအဲ့တည်းပဲလက်တော့ရှိပါချောင်းတော့ရှိပါရဲ့တော့အဲ့လိုရှိပဲဒီခုနပြောသလိုပဲအာသူဖြစ်ရုပ်လည်းမရှိတော့ဘူးလို့ဆိုချက်တော့ရှင်ဒီလူလည်းပဲကျိုးတာလို့အတူတူဖြစ်သွားတာပေါ့လားဖြစ်သွားတယ်ဗျာအဲ့လိုမျိုးပဲတခါတုပ်မရှိတာလည်းမကပဲနဲ့တညာလည်းမရှိတော့ဘူးလို့ဆိုရင်ဟောဒီသူလည်းပဲတညာမရှိရဘာလို့ရမှာလဲတော့ဘာလို့လို့မရဘူးဘာလို့အလုံးလုံးတယ်ဆိုတာအမှားသားတဲ့လုံးလုံးကြတာပေါ့လားဟုတ်ပါဘူးအသားဒီလိုလောရတဲ့ဒီဟာလည်းဒီလိုလောရတဲ့ဆိုအမှားသားတွေမဟုတ်လားဟုတ်ပါဘူးအဲ့တညာမရှိတော့ဘူးဆိုလို့ပြောဘာလို့တတ်တော့မှာလဲတော့လူဖြစ်ကပြတ်သွားတာပဲအဲ့လိုดาวเวสรว่าเปญมาผิดดิเวเปญมาผิดดิเวเนี่ยญาณโตดิจ๋าล่ะอย่าเนาะโอเคอธุธีตรุอติอ่ะบ่บอกจ๋าโหลอย่าเนาะถูกป่ะทุกข์ก็ไอ้เนี่ยมาทีอากาตะโหอย่าเนาะถูกป่ะอากาตะอติอ่ะลุรุบอกดาบ่ถูกอย่าบ่รู้เพชรกูปอกซะละแต่ไอ้ขาจ๋าเนาะบ่รู้เพชรสรก็တော့ปอกดิสรแล้วเวโอ้แท้สู่เว้ยปอกตาเนี่ยท้อใช่ครับบดูเว้ยอายี้ลุเลยเว้ย
တကယ်ပေါက်တဲ့ဆရာတော့ငွားနေပြီးတော့ရွေ့ပြီးဟာတာဒီလိုရဲ့လို့ပြအတိဖြစ်သွားတော့ပေါ့လားဖြစ်တာပေါ့ဥပမာလိုပဲအဲဖောက်တဲ့တေသားကိုဖောက်ကြည့်နေကိုလိုမှားပြီးဖောက်ပြီဒီလိုမှားပြီးဖောက်ပြီဖြစ်တာလေးပေါ့လားဖြစ်ပါဘူးဟာဒီလိုမှမှန်တာဟာလို့ဆိုတော့ပြီးတာလေးကျတော့တက်ခဲဆိုတစ်ချက်ထဲပြီးတာတော့အဲတို့တို့လွှတ်တိုက်တယ်ဆိုလဲသွားဟိုလိုကြက်နေရဒီလိုကြက်နေရတော့ဟိုကောက်သွားတာဒီလိုကောက်သွားတာလေဖြစ်တာပေါ့လားဖြစ်တာအဲ့ဒါနေပြီးဟာဘောဘူးကဒီလိုချောက်အောင်ပါဆိုတစ်ချက်ထဲပြီးသွားပြီဆိုရင်နောက်တစ်ခါလွှတ်တိုက်လို့ကောက်သွားတော့တာပေါ့လားဒီအသည့်ရတော့ပြောမစင်တော့တစ်ချက်ထဲနဲ့ပြီးတာတော့လုံးနေရင်ကနေပြီးတော့ကဲဒါလည်းပြီးဖို့တက်ကြတော့ဟိုကဒေဂျာလေးနဲ့တရားတင်ရလေးနဲ့ပေါ့ဗျာဥမာတို့ကျုပ်ဘာတန်ကျောင်းကိုလည်းဘာတန်ကိုလည်းမသိဘူးဗျာသတိနဲ့စားတာပေါ့နော်စားလို့ကိုမရဘူးချောချောစားပေါ့ဗျာနော်အိုးလို့ဟာသတိမစားတာလို့ပဲလို့ပေါ့နော်ချောချောနေရဲ့အဲ့လိုပဲကျောကျောနေလည်းပဲမဖြစ်ပါဘူးလို့ဒါတော့တဲ့ပါပဲဆိုရင်သတိစားတာပေါ့ဗျာလွှတ်သေးရဖြစ်နေတယ်လောက်သေးတာဟုတ်သေးဘူးဗျတခြားတုံးနေရပဲတခုပဲဟုတ်ကဲ့ညီအောင်ကိုအဲဆင်းတတိမတိုက်တာဘူးဗျဒီလားနောက်ကြညီအောင်တက်လိုက်ရတာတခြားတစ်ဖြစ်ပါအာဟုတ်ပြီကွာတို့ဆိုညီအောင်လို့ဒါတိသွားတာမဟုတ်လားတိရပါဘူးအတိတခုပေါက်တယ်ဆိုတာတင်းတင်းဆိုပေါက်တာပဲဗျာတော့အကြာကြီးလုံနေမှခါပေါက်ကြည့်လိုက်ဟောဟုတ်တာလေတခါရဲ့နော်အဲ့ဒီခါပေါ့ပြီနောက်ကြတတ်သွားတာပဲကွာနော်ဟုတ်ပါဘူးဥပရူကားမောင်းတဲ့လူတွေလည်းဒီတိုင်းပဲကွာနော်အဲ့သူတို့ကလူမောင်းနေတဲ့ဟိုဆက်ကျစီလည်းဟိုလိုဒီလိုဟာဒီလိုဟာဆိုတော့ပြောဆိုဆက်ပြီးစီးတယ်ဆိုလည်းဆက်ပြီးပေါ့တက်တယ်ဆိုဘယ်လိုတက်မလဲနော်အဲ့တော့တခါသူတက်ကြည့်လိုက်တဲ့အခါဟာဒီလိုတက်နေရပြီဆိုတော့ဖြစ်သွားတာမဟုတ်လားဖြစ်ပါတယ်ဒါတခါတည်းပဲဖြစ်တာနော်အကျဉ်းချင်းတက်ကြည့်ချင်းချင်းမရဘူးမရဘူးမရဘူးကတည်းကတော့ရတဲ့အဖြစ်ကလေးသူသိပါပြီဆိုရင်သိတာလည်းကတရားလို့ပေါက်သွားတာကိုမဟုတ်လားအဲ့လိုရတဲ့ခေတ်ကျတော့ပေါက်တာလည်းပေါက်တာလည်းဟာအဲ့လိုပေါက်တာရတော့အဲ့လိုပဲအကျိုးတို့ဖျားလည်းပဲကသူပေါက်သွားတာလည်းအတက်ဆိုပေါက်သွားတာပဲမဟုတ်လားခုနကတော့ဒီတန်တရားလဲတာလေးစိတ်ဒီရုပ်ဟိုဘယ်လိုပေါ်တော့အဲကံရဲ့ဝိပယရဲ့ကိလေသာလေးရဲ့တံပြားလေးဟာလေးကိုတစ်ခါသူပေါက်သွားတော့တာဗျာ။အဲပေါက်သွားတာဒီလိုလဲသူဖျားဖြစ်သွားတာပဲ။ဟော။အဲ့ဒီကနေဆက်တော့ပွားတာပေါ့နော်ပေါက်သွားတယ်။ဒါကဘယ်လိုလဲဘယ်လိုလဲဘယ်လိုလဲဆိုတာ။ကိုယ်အတော့ကြောက်တော့ကိုယ်လျှောက်ပွားရတာပေါ့တော့။အဲအဲ့ခါကျသူပေါက်တာလေးကတော့အဲ့ဒါအဲ့တံပြားလေးတော့ပေါက်သွားတာဟာအကဲသူမျက်စိပွဲသွားတာပဲဗျာတော့။သူ့တို့လည်းဒီလိုပဲကတော့ဒီတရားလေတာကိုပေါက်သွားတာဗျအဲ့ခုအိုက်ပါကိုပေါက်တယ်စာသူတို့ကအိုက်ပါဖန်လည်းမသိပါဘူးအဲ့ငါစိတ်ကညက်နေပါလားဟာဘောနော်အမေဟောဒီစိတ်ညက်နေရလေတော့ကောင်းတာဟာလို့ငါစိတ်ဒီကိုသွားတည်သွားသွားတယ်ရမတော်တော့ဘောလို့နော်တကယ်တော့ငါတော်ရဲလားတည်းဆိုတာငါစိတ်ထိမ့်နိုင်ဖို့ရတယ်အတော်ရလာနေတာပဲဘောတော့ဟုတ်ပါဘူးလူမသိထိတဲ့ဘောလာနေမှာဆိုတော့အဲ့ဒီအဲ့ဒီဘယ်ဘက်မသွားတဲ့စိတ်ကူးလေးကိုဟုတ်တော့သူရတဲ့ခါကျဟာဒါတော့ဟုတ်တယ်ဟာလို့ကောင်းတယ်ရှိတော့ဒီတိုင်းကတော့နောက်ကိုနေတော့ပဲလို့သိဖြစ်တာပေါ့ဗျာရှင်ပါဗျာသိဖြစ်တဲ့ခါကျအဲ့လိုမျိုးလို့ဘာလို့သိပြီးနေရလဲမဟုတ်ဘူးเนาะရှင်ပါဗျာဘာလို့သိပြီးနေတာပေါ့ဘယ်နဲ့လဲနေလိုက်တာဗျာရှင်ပါအဲ့လိုနေလိုက်တော့မင်းနေရနေပြီးကိုပွားသွားဒီပွားသွားပွားတာပေါ့ဗျာနော်အဲငါ့ဘုကအဝိရလို့ဟုတ်ပါဘူးဟာပေါ့ကြည့်ပြနေပါပေါ့နော်အဲကြည့်ပြကအဝတ်မှမဟုတ်ခဲပဲလို့နော်အဲဒီဒီကြည့်ရတဲ့ကိုရက်ထားတဲ့အခါကျတော့သူအဝတ်လို့ပြောရတာဟုတ်လို့နော်တကယ်ဆိုတော့လေဒီကြည့်ပြမှာအဝတ်တွေမရှိရင်ကြည့်ပြန်ဖြစ်ကြလားပေါ့နော်ဟုတ်ပါဘူးကြည့်ပြန်မရှိရင်အဝတ်ဖြစ်ကြလားပေါ့ဖြစ်ပါအောင်အဝတ်ကလည်းကြည့်ပြန်မရှိပဲနဲ့အဝတ်ရလို့မဖြစ်ဘူးလို့ဆိုတော့ဒီကြည့်ပြန်နေရတဲ့ဇလူအတိုင်းနဲ့ဖောက်တဲ့ရက်ထားတာလေးကိုပဲအဝတ်လို့ခေါ်တာပေါ့နော်ဟုတ်ပါအဝတ်လို့ခေါ်တာဆိုတော့အဝတ်ဆိုတာကပြောတာပြောတရတာဟာပါတကယ်တော့အဝတ်လည်းမရှိပါဘူးကြာဟောဖြစ်လာကြရောနော်ဖြစ်ပါတယ်ကျေတော့ဒါအာဂတာတွေပေါက်တာတွေပဲကွာနော်
အဲ့ဒီအာဇာတာပေါက်တယ်ဆိုတာသမုဒ္ဓိတွေကိုဖျက်ပြစ်တာပဲဗျာနော်ဒီအဝတ်ဆိုတာလည်းသမုဒ္ဓိပဲဒီတဲလေးဆိုတာလည်းသမုဒ္ဓိပဲဟုတ်တော့လားနော်အဲ့ဒီသမုဒ္ဓိတွေကိုပရမတ်တွေဖျက်တာပဲဗျာနော်အဲ့အဲ့လိုဖျက်တဲ့အခါကျဩလို့ဒါနေလို့တော်တော့ကိုပွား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 လာတဲ့အခါကျတော့များတာပဲဗောနော်များတဲ့အခါကျတော့အခုပြကြတော့ခကြကိုကြောက်တာလဲကုံသွားတယ်ပြန်ပါဘောတာလဲကုံသွားတယ်ပြန်ပါဟာလို့ငါကြောက်တာကြီးလဲငါမှာတော့အရင်တော့ပြန်တော့စီးဖို့ပြီးတော့ကိုကြည့်နေတာပြန်ပါဘောတာလဲငါ့ကိုဖြီးပြီးနေတာဟုတ်တယ်လားတော့ပြန်ပါအဲငါကြောက်တာလဲမရှိပြန်ပါဘောတာလဲမရှိဘူးဆိုရင်မြတ်ထဲရကျန်ပြီးချမ်းလိုက်တာလွတ်လပ်လိုက်တာပေါ့နော်အေးချမ်းလိုက်တာလွတ်လပ်လိုက်တာဆိုတာလေတရက်လည်းမဟုတ်နှစ်ရက်လည်းမဟုတ်ကြားလာတဲ့အခါကျတော့အေးကဒီလူတရားတရားမြင်ရတာလीလားဟောဖြစ်လာတော့တော့တရားမြင်ရတာလीလားဆိုတော့ဘယ်ဟာတရားရတာဟုတ်ပါဘူးပေါ့ကိုယ့်အကူလည်းပြန်ပြောတာပေါ့ဗျာတော့ပြောမှာပေါ့အခုလူတရားရတာမဟုတ်ဘူးလို့မင်းပြန်ပြောတာတုံးလို့ဆိုတဲ့အခါကျတော့ပြောလေပြန်ဖြေတာပဲပေါ့တော့ပြန်တရားရတယ်ဆိုတာတရားလုပ်ပါတရားရမှာပေါ့မင်းတရားလုပ်လို့လားကိုကိုမေးတာကိုလည်းတရားမလုပ်ပါဘူးတရားလည်းမလုပ်ဘဲနဲ့အဲငါလွတ်လပ်နေတာမဟုတ်လို့လားလွတ်လပ်တာတော့ဟုတ်တယ်ကြပါရောက်တာလည်းကမရှိတော့ဘူးလွတ်လပ်သွားပြီမဘောတာလည်းမရှိပါဘူးဗျာလွတ်လပ်တယ်ကြီးကဲအဲ့လိုမျိုးလို့အေးရင်တခါလွတ်လပ်ပြန်ပါရှိသေးလေပေါ့ဟုတ်နော်အဲ့တရားလွတ်လပ်เสียဘာမှမရှိဘူးစတာလွတ်လပ်တာပဲဗောဆင်းပါဘုရားလွတ်တဲ့ကယဟန်နေရာသူလည်းပဲဒီလိုပဲလွတ်လပ်ပါပါဗောဆင်းပါဟုတ်တော့ဆင်းပါဒီအဲ့လိုဆိုတော့တရားရတာပါလို့ဟောကိုယ်ကိုလည်းပြန်လှုပ်ချင်တာဗောရတော့ဆင်းပါဘုရားအေးဘယ်တရားရတယ်လို့ဆိုကြည့်ရောအောင်ဘယ်ကဘာတရားအထုတ်လို့လဲလို့ဆိုကိုယ်ကဘာတရားမှအာမထုတ်တာလဲကိုယ်အတိဆုံးပဲလို့ဆင်းပါဘုရားဘာမှပါတရားမှအာမထုတ်ပဲနဲ့ငါတရားရတယ်လို့ဆိုတာတော့ငါအလုပ်တော့ဘာမှမလုပ်ခဲ့နဲ့မိစ္ဆာတွေငါရတယ်လို့ဆိုတာမျိုးလိုပဲလို့အလကားရတာလို့နော်အလကားရတယ်ဆိုတာအလုပ်နဲ့ရတာမဟုတ်တဲ့မိစ္ဆာဘုရားဟုတ်နော်အလုပ်လုပ်လို့ရတဲ့မိစ္ဆာဆိုမှလုပ်အားရတဲ့တမိုးတွေဟုတ်ရတော့သဝရိရဲ့တမိုးတွေဆိုတော့အဲ့ဒါဘူးရှိသလောက်လှူအားလည်းပေးရတာဆွဲခါတော့အဲ့ဒါတော့ကိုလှူအားထုတ်လို့ပေါ့အဲဒီတဘူးကရလာတာလို့ဆိုတော့အဲ့ဒါဘူးကိုတခါသူများစီရတင်ပြီးတော့လှူအားပြောင်းဝင်လေရလာပဲပေါ့လားရပါပါဘုရားဩတကယ်တော့ဒါလှုပ်ပါရပါဟာလို့ဘလို့ပဲတည်းရတာဆိုတော့လည်းပဲဘာမှမဟုတ်နိုင်ဘူးလို့ပေါ့ရတာရှင်ပါဘုရားအဲတရားလည်းပဲကြည့်လို့လည်းမရဘူးဆက်လို့လည်းမရဘူးဗျာဟုတ်တော့အဲ့လိုကိုယ်လွတ်လပ်နေတဲ့ဟာတရားမဟုတ်လို့ဘာရှိသေးလို့လဲဘာကမလွတ်လပ်သေးလို့လဲကိုယ်ဘာထိတ်ထုတ်ထားလို့လဲဘာမှထိတ်ထုတ်ထားလို့လဲလွတ်လပ်နေတယ်အဲ့လွတ်လပ်တရားဆိုတာတရားပေါ့အေးတရားဆိုရင်မင်းဘာလုပ်လို့လဲတဲ့မေးတဲ့အခါကျတော့ဒါခက်ခဲဖြစ်သွားတာပေါ့နော်ဒီလိုတဲ့ဒီအခက်အခဲဖြစ်တာပြရလာတဲ့အခါကျတော့ဖြစ်ဘူးလို့အဲဇာတော့ဖြစ်ဒီဟာကိုဘယ်လိုဖြေထုတ်ရမလဲပေါ့ရရတယ်လို့ထင်တာရဲ့အဲတရားမလုပ်ဘူးလို့သိတာရဲ့အဲလိုတရားရတာတရားမလုပ်ဘူးဆိုရင်တရားရတာတော့မဟုတ်တိုင်းဟုတ်တယ်ဖြစ်တယ်ပြီပဲလို့လည်းပဲဟောဒီလိုဖြစ်တာတော့လွတ်လပ်နေတာတော့တရားရတာပဲဟောအဲ့လိုလည်းဖြစ်ပြအောင်ရတော့အဲ့ဒီကိုကိုတယောက်တည်းညဘွားတရားဟာကြီးရလာတဲ့ခါကျကဲပါကွာလို့အတရားရတာဆိုတာမျိုးတော့ဖြစ်တယ်လို့ပြောရင်တကယ်တရားထုတ်နေတဲ့သူတွေကတော့တရားရကြပါပဲလို့ရိတ်တာတွေရိတ်တာတွေလက်တထောင်ပကလောက်ရှိတာလို့အဲ့တော့သူတို့တရားတွေတောင်ပြတယ်ကြားပြီဆိုတော့သူတို့တရားရကြပါပေါ့အနည်းဆုံးခေါင်းဆောင်ကတော့ရပါပဲလို့ကဲအဲ့ဒီကိုသွားပြီးတော့သူရတဲ့တရားတွေကိုကနားထောင်သွားကြည့်မယ်ပေါ့သွားနားထောင်ကြည့်မယ်လို့ဆိုရင်ခကြအဲ့ရက်တွေထလာပြီးတော့အဲ့ဒါသူတရားရတာတွေကိုနားထောင်ကြည့်ရတယ်ဗျာဆောင်းပါ
တို့ကတကယ်အားထုတ်ပြီးအဲ့ဒီစီရောက်တာရနော်ကိုကစီဘာမှအားမထုတ်ဘဲနဲ့အဲ့ဒီစီရောက်တာဆိုတော့ဒါတရားရတာပဲဖြစ်နေပါတော့တယ်ဟောအဲ့လိုဖြစ်နောက်ကြတဲ့ခါကျတို့ဟာနဲ့ကိုကလည်းရောကြည့်ရောလူလူရောလူလူလည်းဖြစ်ကွဲလည်းကွဲပေါ့ဗျာအာတို့ဟာလည်းတရားရတာဟုတ်ပေါ့ဟာပေါ့ငါဟာလည်းတရားရတာဟုတ်ပေါ့ဟာတဲ့ဖြစ်သွားတာပေါ့ဗျာနော်ဟုတ်ပါဘူးဘုရားဆိုတော့မှာပေါ့ဗျာဗျာကိုယ်နိုင်ထုတ်ကနေအဲကိုယ်နိုင်ထုတ်ကနေတော့တော်ကြတော့ဆိုတော့ဘောဘောမောဘောရောမတင်လို့လေဒီလိုကြီးပန်းကဲဒီဘက်ဆရာကပြောလာကြတော့လို့ပြောတာဘောတော့အိတ်ကြီးဘောလူကြီးတွေပဲဘယ်မှာကားကြီးလာပြောတယ်ပြန်နေတာဟုတ်လားအိတ်တော့ပဲအိတ်ပြင်းနေကြပြီသူပြန်ပြီအော်အောင်မတင်ဘောကောင်းအောင်ပြီတော့အောင်ဒီ short အရှင်ဟာလေးမသိရင်မနဲ့မိခလုကမိခလုကဟောတိုင်မှာအဟုတ်ကဲ့အလေးတာအလေးတာအာပြီအိတ်တဲ့ခါတဲ့ခက်ကဟိုတဲ့တိုင်မှာဒီစောမှာဟဲ့အပေါ်မှာဟိုးရပြပြီးကသာပြက်ကြည့်ကောင်းနေတိုက်တယ်ဗျာဒီလိုမခါသုံးရတိုက်တယ်ဘုလားကျိုးနေတာအိတ်အိတ်အေးအရေးရှိတာရောရက်ကကြီးရောတိုက်တယ်နော်အောက်ကြီးနေနခုကမြင်ရဘူးဗျာအေးဟုတ်တယ်နခုဆိုရဲဆိုအောက်ကြီးကတိုင်းပါဘာလို့တိုင်းအောက်ကြီးရလေရက်ရှင်ဖမောလေရက်ရှင်ဗျာအဲ့ဒါအယူပြန်ဖြတ်ပြီးတာလားလူတော်သိဘူးလေဟုတ်တယ်ကျော်အဲ့လူတော်သိဘူးထားတယ်ကျော်ဟုတ်ကဲ့ဗျာဟာတော့နေနေဗျာနေနေနေပါဘာတိုးရခုပဲဖြတ်ပါဟုတ်ပါဗျာဆက်ခိုးရသူခုပြတ်လိုက်ပြီးသွားပြီးသွားတာလေအဲ့ဒါလေးတော့ဖြတ်ကြပြီးတော့ဌာနပြန်ကြီးဆောင်းလိုက်ပြီဆိုလိုက်ရလို့တော့ရပါတော့တော်လေးနေနေအဲ့ဒီဖက်လေးကတော့ဟုတ်ပါတယ်လေဟုတ်ပါအဲ့ဒီဖက်လေးကနေအဲ့ဒါတော့တိုက်တယ်ပြီးတော့ကြည့်နေတာဟာကိုမဖို့ကငါတို့လည်းတိုက်တာပဲဟုတ်ပါဦးဦးရဲ့ဦးရဲ့ဦးရဲ့တော့ဆိုးဆိုးတော့ဒီဦးရဲ့အာယူပါဖြစ်အဖြစ်ကိုဆင်ကျင်တဲ့ခါမှာတကယ်တမ်းပြောမယ်ဆိုရင်ကိုကလည်းကိုမေခိုးနေမြေးပြီးတော့ဆင်ကျင်နေပြီးတုံ့တက်နေတဲ့အတွက်ဖြေရအောင်ဆင်ကျင်တယ်ဆင်ကျင်တယ်ဆိုတာမေးလိုက်ခြေလိုက်ဒီလိုက်ခြေလိုက်အဲလောက်တာတည်းကစဉ်းကျင်တာတွေပဲဗျာတော့ပါတယ်ပါပွားများတယ်ခေါ်တာပေါ့ဒီလိုလည်းကိုယ်ခြေလည်းကိုယ်ဟုတ်တယ်အကိုမမေခွန်းထွက်လိုက်ကိုမအဖြေထုတ်လိုက်အဲအဲ့လိုပါတော့အဲဒီတော့ဟာစဉ်းကျင်တာဖရားရဲ့ဖရားရဲ့ဖြစ်စဉ်နဲ့ခမုံးရဲ့ဖြစ်စဉ်နဲ့စဉ်းစားဟိုအတက်ကြည့်လိုက်တဲ့ခါကျတော့အိုဖရားကလည်းစဉ်းကျင်တဲ့အတင်းနဲ့သူကစဉ်းကျင်အားသာပဲပေါ့ဗျာဖုံးဖုံးကလည်းစင်ကျင်တဲ့အတိနဲ့စင်ကျင်တာဖုံးဖုံးကလည်းငါတို့ဒီတာဝကတွေအဲစင်ကျင်တဲ့အတိနဲ့အများရန်ရှိဖို့ဆိုပြီးတော့လဲဆုံးမတာအဲဒါမှလည်းငါတို့တွေကစင်ကျင်နိုင်တဲ့အတိကအများရန်မရှိတယ်လို့ဆိုပါကြသူဆိုတော့ဒီလိုပြောသလိုပဲအခံဘက်တွေရှိလို့အမိတွေကြောင့်မို့လို့မစင်ကျင်မိတာအဲအချိန်တွေလည်းရှိရဲ့ဆိုတာဟုတ်တော့ဗျာပြီးတော့လဲအားလုံးအားဘူးရသူကလေတမသူကပြောလို့ဆိုတော့ကိုယ့်ရဲ့ရောင်ရဖို့ဝယ်ရဖို့အဲဆက်ရဖို့ပြောရဖို့အဲအဲ့ဒါတွေရဲ့ခရစ်ယာန်